hallelujah amen ဘုရားသခင်ကအသင်းတော်ကို10နှစ်တိုင်အောင်ပို့ဆောင်နေထိုသစ္စာရှိသောဘုရားကိုနောက်တစ်ချိန်လက်ခုပ်တီးပြီးတော့ဂုဏ်ပြုပေးပါအောင် hallelujah thank you jesus hallelujah ထိုဘုရားသခင်ရဲ့ဦးဆောင်ခြင်းကြောင့်မဟုတ်ဘူးဆိုရင်ထိုဘုရားသခင်ရဲ့မဆာခြင်းနဲ့ပို့ဆောင်ခြင်းကြောင့်မဟုတ်ဘူးဆိုရင်ကျွန်တော်ဒီနေရာကိုရောက်လာစရာအကြောင်းမရှိပါဘူးအကြောင်းပို့ဆောင်ပြီးတော့ဘုရားခြေဆုတော်ကိုချီးမွမ်းသလိုနောက်ထပ်ပို့ဆောင်အောင်မဲ့10နှစ်တာအတွက်လည်းစိတ်လှုပ်ရှားပါတယ်ဘယ်နှယောက်စိတ်လှုပ်ရှားပါသလဲအာမင်အဲ့တော့ဒီနေ့နှုတ်ကပတ်တော်ဘုရားရှင်ကလမ်းညွှန်ခြင်းနဲ့အနာဂတ်အတွက်ဘုရားရှင်ပို့ဆောင်မယ့်အရာတွေကိုညွှန်ပြမယ် direction လုပ်မယ်စကားပြောမယ်နှုတ်ကပတ်တော်တွေချိုးဆိုသောအဖြစ်တန်ရှင်သောဝိညာဉ်တော်ကိုအခုချိန်မှာအလုံးလက်များကိုမြောက်ပင်းလင့်ကျွန်တော်တို့ရဲ့နှုတ်ရှာပစက်ကိုဖွင့်လင့်ချိုးဆိုရအောင်ဖိတ်ခေါ်ရအောင်ဝိညာဉ်တော်ဘုရားသွန်သင်မှာစကားပြောပါ hallelujah ဝိညာဉ်တော်ဘုရားအိုပေ့ပြင်းမှာ thank you လို့ဝိညာဉ်တော်ဘုရားလမ်းညွှန်မှာ hallelujah prophet ပြုချက်တွေနဲ့အိုကရေဖွင့်ပြချက်တွေကိုယနေ့စေလွတ်ပါဖဖရားခင်ရင်နှုတ်ကပါတော်ကိုရှင်ဖျားစေလို့ရအရောက်စီတိုင်းကိုလွတ်မြောက်စေပါချမ်းသာစေပါမျောလင်းခြင်းဖြစ်သူရဲ့အသက်တာထဲမှာဒီနေ့စိတ်နဲ့ကြတဲ့ຢာကနေပြီးတော့မျောလင်းချက်ရှိတော်ရာ။အိုးချီးမွမ်းစရာအကြောင်းတွေဖြစ်ပါစေ။ဝမ်းနေတော်သူများဝမ်းမြောက်ခြင်းနဲ့ကခုံစရာအကြောင်းရှိပါစေ။အကျွေးတင်တော်သူများအကျွေးပွားကလွတ်မြောက်ပါစေ။မချမ်းမမာပဲနဲ့လာတော်သူများချမ်းသာခြင်းနဲ့ပြန်ရပါစေ။ဟာလေလုယာ။အဖြေကိုရှာနေတော်သူများယေရှုဘုရားကိုတော့ကိုရပြီးပြန်သွားဖို့ရန်ဝိညာဉ်တော်ဘုရားသည်ဒီနေ့အိန္ဒိယမှာလွတ်လပ်စွာလှုပ်ရှားပါမိကြောင်းကိုရောကိုကြိုဆိုတယ်ဖိတ်ခေါ်တယ် Thank you Lord Hallelujah Shakara Baba Basiri ရေရေရေ Oh Hallelujah နှုတ်ဆက်ပတ်ကိုဖွင့်ပြီးတော့ဘုရားရှင်ခဏလောက်အချိန်ယူပြီးတော့စကားပြောရအောင်ဝိညာဉ်တော်ဘုရားနဲ့ခဏလောက်မေတ္တာရဖွဲ့ရအောင် Hallelujah Hallelujah We need to Holy Spirit We need to Holy Spirit We want you Lord We want more of you Lord HallelujahWe love you, Holy Spirit. We love you, Lord. When you know, Piakuro go chip on it. When you know, Piakuro go low up on it. When you know, Piakuro go low chim on it. Hallelujah. Mane gante, po yue lo chene. Oh, ya king gante, po yue lo chene. We need you, Holy Spirit. We welcome you, Holy Spirit, in this place. Hallelujah. Move, Holy Spirit. Move, hallelujah. Touch, Lord. Touch, Holy Spirit.Release your anointing here in this place, oh God. We bless your name, oh God. Hallelujah. When you know, Pia Koro go loa chan won kamare. Ethan ha koro ya ten opchete. Di niya ha koro ya niya opchete. Di mi daansu ha koro ya mi daansu opchete. Koro ya daadmi ya di niya ma shire. When you know, Pia Sagabio wa toti ba ton lao ma kaunchi pe ba baitai ba. Hallelujah. Breakthrough in the name of Jesus. Breakthrough in the name of Jesus. Breakthrough in the name of Jesus. Hallelujah.ယခင်ကမရခဲ့ဘူးတဲ့အောင်မြင်ခြင်းကြွယ်ဝခြင်းကောင်းစားခြင်းတိုးဝခြင်းဟောကရောကိုယခြင်းနဲ့ဝိညာဉ်ရေးရင့်ကျက်ခြင်းအလုံးစုံအင်္ဂလိသတင်းစကားတို့အသက်ရှင်သောသူများများစွာပေါ်ထွက်တော်သင်တော်ဖြစ်ပါစေယေရှုတင်နဲ့ဖဖျားခင်ဟာလေလုယာကရောကိုလိုအပ်ကြောင်းဝန်ခံ၍ကြိုးဆိုကြတဲ့အခါမှာအသက်ရှင်တော်မူသောယေရှုခရစ်တော်၏မြတ်သောနာမကိုအမြှုပ်ပြုလျက်ကရောကိုကြိုးဆို၍နေရာပေးကြပါ၏အာမင် Thank you Jesus ယေရှုတင်နဲ့ခနာပြန်ထိုင်ကြရအောင်အော်တိုဘလာအင်မတန်မှထူးခြားတဲ့လဖြစ်တယ်ကျွန်တော်စီနီမောင်နှံရဲ့ anniversary လည်းဖြစ်ပါတယ်လို့နော်ဒါလကလစာထုတ်ထားပြီးကစားဆိုတော့နည်းနည်းကြိုပြီးတော့သတိပေးတာဖြစ်တယ်ဖြစ်ချင်တော့ကျွန်တော်တို့ရဲ့ anniversary ကလကုန်ပိုင်းရောက်နေတယ်ဆိုတော့ကျွန်တော်တို့ဒီလအင်မတန်မှထူးခြားတဲ့လဖြစ်တယ်ဆရာတိုက်တက်ဆန်ဆရာမမေရီရိုးရဲ့ anniversary ဖြစ်တယ်ကျွန်တော်တို့အစပြုခဲ့တဲ့ bless မြန်မာ ministry တစ်နှစ်ပြည့်ကျေးဇူးတော်ချီးမွမ်းတဲ့အရာလည်းဖြစ်တယ်အသင်းတော်ရဲ့10နှစ်ပြည့်ကျေးဇူးတော်ချီးမွမ်းခြင်းလည်းဖြစ်တယ် Israel calendar မှာနှစ်သက်ကူးလည်းဖြစ်တယ်အာမင်ဆိုတော့ပြီးခဲ့တဲ့တစ်ပတ်ကဆိုရင်ကျွန်တော်တို့တပိုးမုတ်ရာပွဲနေ့နော်ဒီရာကိုကျွန်တော်ကြော်ဖြတ်ခဲ့ပြီးသွားပြီဆိုတော့အခုလာမယ့်အင်ကာဘုတ်တဲ့ဟူဟာနော်ယုံကစ်ပါလို့လည်းကျွန်တော်တို့ဒါ Israel လို့ပေါ့နော် Hebrew လို့ခေါ်တယ်ကျွန်တော်တို့အင်္ဂလိပ်လို့ဆိုတော့ Day of Atonement ဒါကတော့အပြစ်ဖြေရာပွဲနေ့ဖြစ်တယ်ဣသရေလလူမျိုးတွေကိုဘုရားသခင်ကပွဲခုနှစ်ပွဲကျင်းပတဲ့ခိုင်းတဲ့အရာမှာကျွန်တော်တို့ပွဲ3ပွဲနောက်ဆုံးပွဲ3ပွဲဟာဒီအချိန်ကာလအတွင်းမှာနှစ်တိုင်းမှာဖြတ်ကျော်ရတဲ့အရာဖြစ်ပါတယ်ဆိုတော့အဖြစ်ပြရာပွဲနေ့ရောက်လာတဲ့အခါမှာဒါတနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ကတပိုးမဟုတ်ရာပွဲနေ့ဟာသူ့ရဲ့အသင်းတော်ကိုသူ့ရဲ့လူတွေကိုဘုရားကနှိုးဆော်တဲ့အချိန်ကာလဖြစ်တယ်ဘာအတွက်နှိုးဆော်တာလဲမိမိအဖြစ်ကိုနောင်တရလဲဘုရားစီကိုလှည့်လာပါဘုရားစီကိုမလှည့်ဘူးဆိုရင်ကျွန်တော်ကြုံရတဲ့အရာခက်သိမ်းဟာဒုက္ခဆင်းရဲဖြစ်တယ်ပြန်သူတွေရဲ့ညှင်းဆဲခြင်းနဲ့ကျွန်တော်တို့ကြုံပြုတ်ခြင်းပဲဖြစ်တယ်ဆိုအဲ့ထဲကနေပြီးဘုရားရှင်နှုတ်ဆောင်ပြီးတဲ့အခါမှာထိုအရာကိုအမြဲတရားနေဖို့ရန်အတွက်ဘုရားကဒီပွဲတော်တွေကိုလှုပ်ခိုင်းတယ်။
ကြောင့်မလို့ဒီနေ့ကျွန်တော်တို့ကလည်းဣသရေလကလန်ဒါပေါ့နော်အစ္စရေလကလန်ဒါတနည်းအားဖြင့်ပြောမစောဖယားသခင်ရဲ့ပြက်ကလေးအတိုင်းကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဒီအချိန်ကာလဟာမိမိရဲ့အပြစ်များအတွက်ဝန်ချတောင်းပန်ပြီးတော့မိမိရဲ့တိုင်းနိုင်ငံအပြစ်များအတွက်ဝန်ချတောင်းပန်ပြီးတော့မိမိရဲ့အသင်းတော်မိသားစုနဲ့ဆိုင်တဲ့အပြစ်တွေအတွက်ဝန်ချတောင်းပန်ပြီးတော့အသက်တာကိုအသက်ပြုတ်ပြင်လက်ဖယားသခင်ရှေ့မောက်မှာတန်ရှင်းသောအသက်တာဖယားနှစ်သက်သောအသက်တာနဲ့ယနေ့ကစပြီးအသက်ရှင်မယ်ဆိုပြီးတော့ဖယားသခင်စီမှာအသက်တာများကိုအနှံတော်နေရလဲဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့ကပုံမှန်အဖြစ်ပွဲတွေကိုကျင်းပလို့မရှိပါဘူးသို့တော်လည်းပဲဒီပွဲတွေကတော့အင်တာမထူကြတယ်ဝိညာဉ်ရေးရနဲ့သက်ဆိုင်တယ်နောက်ဆုံးတော့အချိန်ကာလနဲ့သက်ဆိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီပွဲတော်တွေကိုကျင်းပတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါပထမဦးဆုံးကျင်းပခဲ့တဲ့ပွဲခုနှစ်ပွဲမှာဆိုရင်တော့ဘတ်တခါပွဲရှိတယ်ဒါကတော့ယေရှုခရစ်တော်ရဲ့လဝါကမ်းရှင်ပေါ်မှာအသေခံခြင်းနဲ့ဆက်ဆိုင်တဲ့ပွဲဖြစ်တယ်နောက်ထပ်ပွဲကျင်းပတဲ့ပွဲတစ်ခုကတော့အာကျွန်တော်တို့ပင်တေကုတ်တဲ့ပွဲနေ့ဖြစ်တယ်ဒါကတော့တန်ရှင်သောဝိညာဉ်တော်ဘုရားအသင်းတော်ကိုဒီနေ့တက်ရောက်လာတဲ့အရာကိုဒီနေ့တော့ကြိုးဆိုသောနေ့ရက်လည်းဖြစ်တယ်အတမန်တော်ဝတ္ထုခန်းကြီးနေ့မှာအသင်းတော်ပေါ်မှာတန်ရှင်သောဝိညာဉ်တော်ကတက်ရောက်လာပြီးတော့အသင်းတော်ဟာအဲ့ဒီနေ့မှာပဲပေတရုကထပြီးတရားဟောတာလူ3000ပြောင်းလဲတယ်ဟာလေလုယာဝိညာဉ်တော်ရှိလာပြီဆိုရင်တော့နေချင်းညာချင်းမေဂါချတ်စ်တွေဖြစ်လာမှာပဲနေချင်းညာချင်းတိုးပွားတဲ့အသင်းတော်တွေဖြစ်လာမှာပဲအာမင်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ပင်တေကုတ်တဲ့ပွဲနေ့ကိုလည်းကျင်းပသလိုခုနောက်ဆုံးပွဲ3ပွဲကိုလည်းကျွန်တော်အသင်းတော်အနေနဲ့ပါဝင်ပြီးတော့အချင်းပါကြတာဖြစ်ပါတယ်ကျွန်တော်တို့လှုပ်သည်ဖြစ်စေမလှုပ်သည်ဖြစ်စေအစ္စရေလလူမျိုးတွေကတော့သူတို့ရဲ့တိုင်းပြည်မှာဒီအချိန်မှာလုပ်နေကြမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးပွဲကတော့ Feast of Tabernacle ဒါကလည်းအော်တိုဘာလ16ရက်နေ့မှာကြာရောက်ပါတယ်ဒီနေ့နေ့ဖြစ်ပါတယ်ဆိုအဲ့ဒီနေ့မှာတဲတော်ပွဲနောက်ဆုံးသောပွဲလည်းဖြစ်တယ်ဒီပွဲရဲ့ပုံဆောင်ချက်ကတော့ယေရှုခရစ်တော်ဒုတိယအကြိမ်ပြန်ကြွလာခြင်းယေရှုခရစ်တော်ရဲ့ခြိဆောင်ခြင်းအသင်းတော်နဲ့အောင်ပွဲခံခြင်းဟာလေလုယာထိုအရာကိုပုံဆောင်တဲ့ပွဲလည်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာတန်ရှင်းသောအသက်တာနဲ့အသက်ရှင်မှုဆုံးဖြတ်ပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ရဲ့အသက်တာမှာတက်ရောက်လာမယ့်အရာကတော့ဘုရားသခင်ရဲ့ဖြစ်ခြင်းအလုံးစုံကောင်းကြီးမင်္ဂလာနဲ့ပြည့်ဝသောအသက်တာဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့အော်တိုဘာလအတွက်အင်ပလန်မှဆိတ်လို့ရှားပါတယ်ကျွန်တော်တို့ဘုရားသခင်ကအသင်းတော်ကို10နှစ်တာကာလပို့ဆောင်ခဲ့တယ်ကျွန်တော်ပြန်စဉ်းစားတဲ့အခါမှာယေရှုတော်မချီးမွမ်းပဲမနေနိုင်ဘူးအရာခက်တဲ့အောင်ယေရှုတော်ချီးမွမ်းစရာတွေကြီးပဲအခုတော့လူအများကြီးရှိကြလိမ့်မယ်အခုဆိုရင်ဒါလူ1000လောက်ဒါပတ်ဝန်းကျင်လောက်ရှိကြလိမ့်မယ်ဆိုတော့ဒီခန်းမှာလူ1000ကျော်ဆန်တယ်1200လောက်ဆန်တယ် service Sunday မှာ3ကြိမ်ကျွန်တော်တို့ဘုရားရှိခိုးကြတယ်တူတဲ့လူအနည်းစုရှိသလိုလူတော်များများကတက်ရောက်တာအချိန်နေမတူကြဘူးဆိုတော့အသင်းတော်ရဲ့ attendance ကိုကြည့်လိုက်မယ်ဆိုရင် apex and parade မှာလူ1000ကျော်ကအမြဲတမ်းတက်ရောက်နေတယ်လို့ကျွန်တော်တို့သိထားပါတယ်ဆိုတော့အခုလိုအချိန်နေဒီလိုခန်းမကြီးထဲမှာအားရပါရဖျားကိုချီးမွမ်းကိုးကွယ်တဲ့အချိန်နာရီအတွက်အစာပြုတ်ခဲ့တဲ့အချိန်တုန်းကတော့အင်ပတမသေးငယ်ပါတယ်အင်ပတမသေးငယ်ပါတယ်လူငယ်9ယောက်ကနေပြီးတော့အသင်းတော်ကိုအစာပြုတ်ခဲ့ကြတာဖြစ်တယ်အဲဒီအချိန်ကကျွန်တော်ကစင်ကာပူမှာရှိနေတယ်အဲကျွန်တော်စင်ကာပူကနေပြီးတော့ဒီကိုရောက်လာတယ်မရောက်ခင်ကတည်းကသူတို့နဲ့ကြိုပြီးတော့တွေ့ဖို့ရန်အတွက်စပြီးတော့စကားပြောထားတယ်ကျွန်တော်ရောက်လာတဲ့အခါမှာကျွန်တော်မှတ်မိသေးတယ်သူတို့ကိုသွားတွေ့တဲ့နေရာကဂိမ်းဆိုင်မှာဖြစ်တယ်ဘာကြောင့်လဲဆိုတော့အဲဒီကလူငယ်တစ်ယောက်ကဂိမ်းဆိုင်မှာအလုပ်လုပ်နေတယ်ဆိုတော့အလုပ်လုပ်နေဆိုတော့ဒီလူငယ်ကိုအားပေးတဲ့အနေနဲ့အဲကျွန်တော်အသင်းတော်မှာရှိတဲ့ခြားသောလူငယ်များကလည်းသွားပြီးတော့ဂိမ်းဆော့ပေးကြတယ်ကျွန်တော်လည်းသူတို့ကိုအရင်အားပေးချင်တာနဲ့ဂိမ်းဆိုင်လိုက်ပြီးတော့ဂိမ်းဆော့ပေးလိုက်တယ်။နှစ်ပွဲသုံးပွဲလောက်ဆော့ပြီးတဲ့ခါကျတော့လာသွားရအောင်ဆိုပြီးတော့ကျွန်တော်လက်ဖိတ်ဆန်ကိုခေါ်သွားပြီးတော့သူတို့ကိုစပြီးတော့ဘုရားသခင်သူတို့ရဲ့အသက်တာထဲမှာဒီနေ့ဒီအချိန်နေမှာမဲမဟုတ်ဖဲနဲ့သူတို့ရဲ့အားဖြင့်ညှော်လင့်ချက်မဲ့နေသောလူငယ်များများစွာအတွက်ညှော်လင့်ချက်ရှိလာဖို့ရန်ဘုရားအသုံးပြုခြင်းနဲ့ဆိုတဲ့အရာကိုစပြီးတော့ prophet ပြုချက်စေလွတ်တယ်အားပေးတယ်တိဆောက်တယ်ပြီးတော့ကျွန်တော်ဆရာတိုက်တက်ဆင့်သွားပြီးတော့စကားပြောတယ်အောင်းအောင်းဆရာပဲဆရာတိုက်တက်စကားအဲ့ချိန်တုန်းကစပင်ဒီဇောင်းနဲ့ဖြစ်တယ်အဲ့ချိန်မှာ तू ကတကယ့် music level ထဲမှာသွားရောက်ပြီးတော့ရှင်နေပြီသူတို့ band တစ်ခုလည်းထောင်ထားတယ်သူတို့ကအခွေလည်းဒီပွဲတွေလည်းစပြီးတော့တီးနေရတဲ့အချိန်ဖြစ်တယ်တော်တော်လေးအလားလာကောင်းတဲ့အနာဂတ်အတွက်မြန်မာပြည်မှာအလားလာကောင်းတဲ့ music band ပေါ့လေ drummer ကတော့ထုံးစံတိုင်းပဲစပင်တချမ်းဆောင်တဲ့ကျက်ဒေးဗစ်ပေါ့ဖြစ်ပါတယ်အဲ့ချိန်တော့ keyboard တီးတဲ့လူကတော့ Justin Thunthan ဖြစ်ပြီးတော့เนาะguitar တီးတဲ့လူကတော့အကိုတမှုဖြစ်တယ်ဆိုတော့သူတို့တွေကတော့အခုတော့ဆရာဒေးဗစ်လာနဲ့အတူ Dream Ministry မှာအမှုဆောင်နေကြတယ်ဆိုတော့သူကအဲ့လိုမျိုးဘန်းကိုဖွဲ့ပြီးတော့ဆရာတိုက်တက်စ်ကသူကဒီအဖွဲ့ရဲ့ခေါင်းဆောင်လည်းဖြစ်တယ်ဆိုတော့ဒီညီကိုတွေကိုသူကနှုတ်ကပတ်တော်ကိုသင်ပေးတယ် Nose ဆိုပြီးတော့ဒီကနေ့ငါတို့ Music Level ထဲမှာအမှုပညာ Level ထဲမှာငါတို့ထိုးဖောက်ဝင်အဲကျွေးကြော်ပြီးတော့စမင်းတချမ်းဆောင်နဲ့ကျင်းပောင်းပြီးအပေါင်းနဲ့ကျွေးကြော်နေတဲ့အချိန်မှာကျွန်တော်သူ့ကိုနော်သူ့အတွက်ဖျားရှက်ခေါ်ခြင်းဟာဘာလဲဆိုတဲ့အရာကိုပြန်ပြီးတော့ Nose ဆိုတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ညီကိုနှစ်ယောက်လုံးကိုငယ်စဉ်ရွယ်ကစပြီးတော့ကျွန်တော်မိဘတွေကလက်တင်ဆုတောင်းပြီးတော့အမှုတော်မြတ်အတွက်ဆက်ကပ်ထားတာဖြစ်တယ်။ဆိုတော့ prophet ပြုချက်တွေရောက်လာတဲ့အရာအားလုံးကကျွန်တော်တို့နှစ်ယောက်လုံးကအမှုတော်ဆောင်ဖြစ်လာဖို့ပဲ။ဆိုတော့အဲ့တော့သူ့ရဲ့အသက်တာထဲမှာလည်းဘုရားသခင်ကမင်းကိုအမှုတော်ဆောင်ဖြစ်စေချင်တယ်။ဒါကြောင့်မဟုတ်ဘူးဒီမှာရှိတဲ့အင်မတန်မအားရစရာကောင်းတဲ့လူငယ်တွေကိုသွားပြီးဦးဆောင်ပါ။တိရတော့လူငယ်တွေကဂိမ်းဆိုင်ရလူငယ်တွေဖြစ်တယ်။ပညာရေးမှာမဆုံးသေးတဲ့လူငယ်တွေဖြစ်တယ်။နော်သင်နေစပညာသင်နေစလူငယ်တွေဖြစ်တယ်။အလုပ်ကိုင်းမရသေးတဲ့လူငယ်တွေဖြစ်တယ်။ဝင်ငွေမရှိသေးတဲ့လူငယ်တွေဖြစ်ပါတယ်။ဆိုတော့ဘာမှမျှော်လင့်ချက်ထားမယ်ဆိုရင်တော့မျှော်လင့်ချက်ဘာမှရှိစရာအကြောင်းမရှိတဲ့အခြေအနေတွေမှာ
When you know that some you come, hallelujah. But all prep you check. Payaka no better go swag and be up. Payaka in a toilet come. A good sandy pigger come. Me at a time of it. Amen. Amen. Hallelujah. Did they know I'm your meat? I'm young Yasu of young lady. Lun young Yasu again. The Yanide. A thing or in young Yasu of Polari. A Musan long any at Kubi Kubola. Hallelujah. Did they know my hope we made it? Did they know I'm going to keep it or Muro long any Yajibe? The coach and he let the camera and Muros on him, Yaji Shijabari. The CD might change Muros on Mohobau. Piake knows or a dime Muson long any sheet. Don't let me send the Yara come and Dinia and Labau in Jara. Amen. Come on, you Jara, Tisau Jara. Oh, Piashan, Pate, Piashan, don't long, you know, can you be up and let Muson Jara? Don't eat, then I'll have your puny and Murigam Yam Yas or Shida. Online only not talking about Pianle or Dumyam Yas or Shida. Jamma, the Dumyam Yas or Shida. Lumyam, the Dumyam Yas or Shida. Then I only told it. The chinego not home be on go that engine, second, go that they bought Sosimo Lonely and Lungan Yong Yasoga, Luchin Chanda, Kanzaya, hallelujah. Jan Labido Adashinajari. That they Wow, that they can just dig out. Don't descend it, Agalama, and all the other UFJ, a cool Jinzi, the Angu Chile, the Kama. Yad Kaya, D. Deno Api, Nemabima, Losong, Muria, Chimare, Losong, Gedo, Muria, Emblema, Chimare, so to know Kanzaya, hallelujah. So send it out of here, Chizugo, to what Chimone, Amen. Chimone, I don't like Lako Dibro, I have a Lako Dibro, Chizugo, Chimoya, hallelujah. So, Senate Dagala, the Mapiashin County Begramo, now Senate Dagala to the Piashin of Pinsent Habida Pere. Down Ditala Dagala Drama, the blessing, Sore, someone series, but not the Ahoje series gun, if you don't know about a wing hat or a yaha, Chizro Chiman, a Yari Pidalo, and Nagat, Tino, and Nagat, a Piashin Point Yale, Pites, Rago, these agent. So, when I came at the Okado, the Nashi Kanala Miao, Tino Dijan Lova. Oh, and then she appeared on Gibazi. So, Gary, when I got no good about a woman, Tonga, the Nashi, or Lima. ပြန်ပြီးတင်းတဲ့ခါကျရင်ယေရှုပြုပြီးတော့နားထောင်ပေးပါယူကျူမှာတော့ကျွန်တော်မဖြုတ်ပါဘူးဒီတိုင်းထားတာပေးတဲ့နားထောင်ကြပါတင်းအသက်တော်နဲ့အင်မတန်မှကောင်းကြီးဖြစ်မယ်နှုတ်ကပတ်တော်ဖြစ်တယ်အာမင်ကဲဖခင်ရှင်ဖွင့်ပြချက်ဖြစ်တယ်ဒီအသင်းတော်နဲ့သင်နဲ့သက်ဆိုင်တဲ့အနာဂတ်တော်ဖြစ်တယ်သင်စီးပွားရေးလုပ်ငန်းတော်ဖြစ်တယ်သင်မိသားစုတော်ဖြစ်တယ်ဟာလေလုယာဒါဒီနေ့လေရောက်လာ
ကျွန်တော်နှုတ်ကပတ်တော်ကိုဆက်ပြီးမသွားခင်မှာအဖြစ်ပြက်လေးတစ်ခုကိုเนาะ experiment လုပ်ထားတဲ့အရာလေးတစ်ခုကိုပြောပြချင်တယ်ဒီຢာကတော့ universe 25လို့ခေါ်တဲ့အာစံတချက်လေးဖြစ်တယ်เนาะအဲ့ဒါကိုနောက်ထပ်နာမည်တစ်ခုကတော့ the mouse utopia experiment လို့လည်းခေါ်တယ်ဆိုတော့ဒီຢာကိုတော့เนาะ american scientist တယောက်ဖြစ်တဲ့John Calhoun ကနေပြီးတော့1968ကနေပြီးတော့1983ခုနှစ်တိုင်အောင်ခါလဲသူ9နှစ်တာတော့ကြာအောင်လှုပ်ဆောင်ခဲ့တဲ့စံသက်ချက်တစ်ခုဖြစ်တယ်ဒီစံသက်ချက်ကနေထွက်ပေါ်လာတဲ့ရလက်တွေကိုကြည့်ပြီးတော့ယခုအချိန်ထိတိုင်အောင်လူမှုအတိုင်းဝိုင်းမှာတိုင်းနိုင်ငံတွေမှာနော်စသဖြင့်အဖွဲ့အစည်းအသီးသီးမှာလေ့လာပြီးတော့အသုံးပြုရတဲ့ experiment တစ်ခုဖြစ်အမှတ်ကြောင်တင်ပြီးတော့ကြံခဲ့တဲ့အရာတစ်ခုဖြစ်တယ်သူကမလုပ်လဲဆိုတော့ကြွက်တင်တဲ့စံသက်တာဖြစ်တယ်အဲ့တော့သူကနေရာတစ်ခုကိုတည်ဆောက်လိုက်တယ်အဲ့ဒီနေရာကိုသူကဘယ်လိုနာမည်ပေးလဲဆိုတော့ Paradise of Mice ဆိုပြီးတော့တကယ်ကိုနေခြင်းစရာကောင်းတဲ့ကျွတ်တွေအတွက်နော်တကယ်ပရတိသူဘုံလိုမျိုးနေခြင်းစရာကောင်းတဲ့နေရာတစ်ခုကိုသူပြင်ဆင်တယ်သူတေချာလေးပြင်ဆင်ပြီးတော့အဲ့ဒီနေရာမှာကျွတ်စုစုပေါင်းအကောင်9,000လောက်ကောင်းကောင်းနေလို့ရမယ်အခန်းတွေကိုနော်သူဟိုနေရာတွေကိုသူတို့နေပြီးနေလို့ရတဲ့နေရာတွေကိုသူပြင်ဆင်တဲ့အပြင်အစားအသောက်တွေကလည်းလိုလေသေးမရှိရေကလည်းလုံးဝလိုလေသေးမရှိအဆင်သင့်လိုချင်တာအကုန်လုံးရတဲ့ကြွက်တွေအတွက်လိုချင်တာအကုန်လုံးရတဲ့ paradise တစ်ခုအနေနဲ့သူကပြင်ဆင်ပြီးတော့စပြီးတော့စမ်းသက်တယ်စပြီးတော့သူထည့်လိုက်တယ်အဲ့ဒီနေရာလေးမှာကြွက်စုစုပေါင်း၈កောင်ဖြစ်တယ်ဇုံတွဲ၄တွဲဖြစ်တယ်ဆိုတော့ကြွက်အတွဲ၄တွဲကိုသူထည့်လိုက်ပြီးတော့စပြီးတော့စမ်းသက်တယ်အဲ့တော့ကြွက်တွေအယမ်းပျော်ကြတယ်သူတို့လိုချင်တာသူတို့ရကြတယ်သူတို့စားမယ်ရသူတို့ရှိတယ်သူတို့တောင်းအောင်မယ်ရအားလုံးကသူတို့အတွက်လိုလေသေးမရှိရှိနေတဲ့ကြောင်မလို့အဲ့ဒီနေရာမှာသူတို့ဟာပျော်ပါးကြပြီးတော့အလင်းမြန်တိုးပွားကြတယ်အလင်းမြန်အိမ်အောင်ပြုကြတယ်ဗောလေနော်ကလေးတွေအများကြီးမွေးကြတယ်အာသူတို့စားရှင်စရာတွေရတယ်သူတို့အတွက်အင်မတန်မှကျယ်ဝန်းတဲ့နေရာတစ်ခုလည်းဖြစ်တဲ့အတွက်ကြောင့်မလို့သူတို့အတွက်အင်မတန်မှနော်နေစရာကောင်းတဲ့အတွက်သူတို့လှုပ်ဆောင်တဲ့ခါမှာစုစုပေါင်း315ရက်တိတိကိုရောက်လာတဲ့ခါမှာကြွက်အကောင်ကြီး620ထိရောက်လာတယ်အဲ့
Ari ya tonya jo chawa jo yau la bi de a chain ga ni sa bi nau bai ma ba ko sha pwe twet shi le so do ari jwet de ye to ba nong ha a sa ma dan yo ja la le so ya o twa bi lo sha pwe twet shi de ari ma sa bi lo lu lu rong phit ko mu jwet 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 ga ni lu o twa me hallelujah so jwet shit kaung no jano atin no wa lo khone yau ne sa ga da phit de jano ba me so yin no shit kaung bo obi ကျွန်တော်ပါမယ်ဆိုရင်တော့ရှစ်ကောင်ပေါ့အဲ့တော့ကျွတ်ရှစ်ကောင်နဲ့စလိုက်တာစုစုပေါင်း300တစ်ဆက်900ရောက်လာတဲ့ခါမှာကျွတ်အကောင်ကြီးချောင်း20လောက်ထိတိုးွားလာတယ်ဆိုတော့အဲ့လိုမျိုးတိုးွားခြင်းနောက်ပိုင်းမှာစပြီးတော့เนาะပြိုပြက်တဲ့အရာတွေစပြီးတော့ဖြစ်လာတယ်အဲ့ဒီထဲမှာအကောင်အကြီးဆုံးအကောင်တွေကငယ်ရွယ်တဲ့အကောင်တွေကိုအနိုင်ကျင့်တယ်ပို့ပြီးတော့ အကောင်ကြီးများလာတဲ့ခါမှာတောင်းမှုသွားတော့လေးပြောထားရမယ်ပြောမပြောနဲ့နော်ဒီမှာသူ့အဖွဲ့တွေရှိတယ်အဲ့တော့ဒီဒီကျွတ်အမတွေကပို့ပြီးတော့ရန်လိုလာတယ်ပို့ပြီးတော့ပြန်ပြီးတော့တုံ့ပြန်တဲ့အရာပို့ပြီးတော့ aggressive ပို့ပြီးတော့ဖြစ်လာတယ်သူတို့ရဲ့အပြုတ်မှုတွေကိုကြည့်လိုက်တဲ့အခါမှာညင်သာမှုတွေမရှိတော့ဘူးအာနူးညံ့မှုတွေမရှိတော့ဘူးပေါ့နော်ဆိုတော့သူတို့လာပြီးတော့เนาะဟိုကျွတ်အထီးတွေကလာပြီးတော့ approach လာပါတဲ့ကျွတ်လေးကျွတ်လေးဆိုပြီးနာမည်ပေးလိုက်တယ်သူတို့ကကျွတ်ထီးတွေဖြစ်တယ်ဒါပေမဲ့ beautiful ဆိုတဲ့နာမည်လေးကိုသုံးတယ်ဘာကြောင့်လဲဆိုတော့ဒီကျွတ်တွေကလုံးဝမိတ်မလိုက်ချင်သူတို့စိတ်ဝင်စားတဲ့ຢာက A4 ตุ้ยเยโตบานตรงอ่ะจ้ะตั้วไปมั้ยแหละเฉิงตะคู่ยောက်ลาได้คํามาเนเนๆๆๆมวยพ้ายเนี่ยถองลอกกูยောက်ละทดตอนเลยไอ้เนี่ยถองอันนี้ซ่าพี่รอนอกป้ายมาโตบาจิ้นสรอย่าลงว่าไม่ရှိတော့เว้ยเนี่ยบาผิดเลยสอตะเพี้ยๆเนี่ยตะเพี้ยๆเนี่ยคลีมวยเนี่ยอย่าลงว่าไม่ရှိတော့เว้ยเนี่ยย่อจ่าย่อจ่าย่อจ่าลาพี่รอนอกซ้อมมานอกซ้อมมาเฉิงกาละตะคู่ยောက်ลาได้คํามานอกซ้อมจั่วกูตั่วเลยตะกองมั้ยจันเนี่ยตั่
အရင်တုန်းကလိုပြုစုပြီးတော့တခါတည်းဆွဲခေါ်တဲ့ပုံစံမျိုးတွေ race လုပ်တဲ့ပုံစံမျိုးတွေမတွေ့ရတော့ဘူးအရောင်တယောက်ပေါင်းဖော်တဲ့အရာမရှိတော့ဘူးမိတ်လိုက်တဲ့အရာမရှိတော့ဘူးတားဖွားတဲ့အရာတုံညာအထိရောက်သွားတယ်ဒီအရာကိုဒီ scientist ကနေပြီးတော့နော်သူစိတ်မချတဲ့အတွက်ကြောင့်မလို့သူရဲ့စမ်းသပ်ချက်ကို25ချိန်တိတိသူလုပ်တယ်နောက်ဆုံးမှထွက်လာတဲ့ရလဒ်ကအတူတူပဲဖြစ်တယ်ဆိုတော့ဒီစမ်းသပ်ချက်ကိုအခုနောက်ပိုင်းမှာရှိတဲ့လူမှုရေးနဲ့ပတ်သက်တဲ့အရာနိုင်ငံကိုတည်ဆောက်တဲ့အရာ society နဲ့ပတ်သက်တဲ့အရာနော်ဒါ humanitarian နဲ့ပတ်သက်တဲ့အရာပညာရေးနဲ့ပတ်သက်တဲ့အရာအားလုံးမှာပြန်ပြီးတော့ဒီစမ်းသပ်ချက်ကနေပြီးတော့လေ့လာတဲ့လေ့လာချက်တွေကိုမြောက်များစွာပြန်လဲခွဲခြမ်းစိတ်ပြပြီးတော့နော်ပြန်ပြီးတော့သုံးကြရဲဆိုတာကိုတွေ့ရတယ်ဆိုတော့အတိတ်ဘက်ကပါလေတိုးပွားခြင်းအဖြစ်ကြာဆုံးခြင်းရှိတယ်ဆိုတာကိုနားလဲဖို့ဖြစ်တယ်ကောင်းစားခြင်းအဖြစ်ကြာဆုံးခြင်းရှိတယ်ဆိုတာကိုနားလဲဖို့ဖြစ်တယ်ကြွယ်ဝခြင်းအဖြစ်ဘုရားသခင်ကိုမေ့စရာအကြောင်းတွေရှိတယ်ဆိုတော့နားလည်ဖို့ဖြစ်ကျွန်တော်တို့အသင်းတော်ဟာတိုးပွားနေတဲ့အသင်းတော်ဖြစ်တယ်ဆယ်နှစ်တာကာလအတွင်းမှာလူ9ယောက်ကနေအခုလာပြီးတော့တက်ရောက်နေတဲ့လူ2000ကျော်နဲ့ online ကနေပြီးတော့တက်ရောက်နေတဲ့သူအကန့်အသတ်မရှိမြောက်များစွာနှုတ်ကပတော်ကိုနားထောင်ပြီးတော့ကောင်းကြီးဖြစ်နေတော်သူမြောက်များစွာရှိတိုးတော်လည်းပဲအခုလိုမျိုးအချိန်ဟုန်နဲ့တိုးပွားတဲ့ຢာကရက်တက်မသွားဘဲနဲ့ဆက်ပြီးတော့တိုးပွားစရာအကြောင်းပဲရှိဒီ Aero Ministry ကိုကျွန်တော်ကြည့်တဲ့အခါမှာအရင်အားရတယ်အိုးလူငယ်တွေကတခါတည်းနော်ကျွန်တော်တို့လုံကဆိုရင်လာပါအချမ်းစာကြောင်းစမ်းစာတင်တဲ့တဖို့ဖခင်ကြောင်းလာဖို့ဆိုခေါ်နေရတယ်အခုတော့အဲ့လိုမဟုတ်ဘူးဖခင်ရှိခိုးတဲ့အစီအစဉ်က2နာရီမှစတယ်7နာရီမထိုးသေးဘူးလူငယ်တွေကတန်းစီနေပြီဒီအဝမှာ registration လုပ်နေပြီမနေ့ကကျွန်တော်အားကိုတွေ့ရတဲ့အခါမှာအယံစိတ်လှုပ်ရှားတယ် hallelujah လူငယ်900ကျော်လောက်က
ဒီခန်းမတွေမှာတူတကွာစုပြီးတော့ဘုရားကိုကိုးကွယ်ဖို့ရန်အတွက်စိတ်လှူရှားစွာဖြင့်တန်းစီနေတာ registration လုပ်နေ12နိုင်မထိုးသေးဘူးအစီအစဉ်ကကျွန်တော်ပြမင်းတို့ဗရင်နာကြီးဆက်မှာဒီနေ့က2နိုင်မှဆက်မှာဟာဘလို့ဖြစ်တာလဲ12နိုင်မထိုးသေးဘူးလူငယ်တွေကတန်းစီပြီးတော့ registration လုပ်နေကြပြင်ဆင်နေကြပြီသူတို့ရဲ့ဆဲမမ်ဘာတွေခေါ်နေကြပြီပြီးတော့ဒီလူငယ်တွေကမကြခင်မှာဟောဆဲတိုးပွားခြင်းတွေခွဲဆဲတွေခွဲတဲ့ຢာကိုထပ်ပြီးတော့လှုပ်ဆောင်တော့မယ်အင်္ဂလိပ်တရားလဲအပတ်တိုင်းမှာဟောနေတယ်ဆိုတော့ကျွန်တော်သိနေတယ်မကြခင်မှာဒီလူငယ်တွေကရန်ကုန်မြို့ရဲ့နေရာသီးသီးမှာအသင်းတော်တွေကိုတည်ထောင်မဲ့ຢာလဲရှိနေတယ် hallelujah ကျားရှင်မနမကောင်းတဲ့တိုးပွားတယ်ဒါပေမဲ့ဒီနေရာမှာသိရမယ့်ຢာတစ်ခုကထိုးတိုးပွားခြင်းထဲမှာကျွန်တော်တို့တိုးပွားတဲ့အရာကိုဘုရားခင်နီလန်းနဲ့လက်မခံတတ်ဘူးဆိုရင်ထိုးထိုးပွားခြင်းကနောက်ဆုံးမှတုံညဆိုတဲ့အခြေအနေကိုရောက်သွားနိုင်တယ်ဆိုတော့နားလည်ဖို့ဖြစ်ဆောစောကစမ်းသက်ချက်လေးကဘာကိုသတိပေးနေလဲတိုးပွားခြင်းထဲမှာပြဿနာတွေရှိနေတယ်တိုးပွားခြင်းထဲမှာစိန်ခေါ်ချက်တွေရှိနေတယ်လူမှုအတိုင်းဝိုင်းမှာစားစရာတောက်စရာတွေနဲ့ပြည့်စုံလာပြီဖူလုံလာပြီနိုင်ငံရေးအခြေအနေတွေကကောင်းလာပြီလုတ်စရာကင်စားတွေကလုတ်သမျှကစီးပွားဖြစ်နေတယ်ဆိုရင်လူတွေဟာတဖြည်းဖြည်းနဲ့ဆောစောကကြွက်တည်းရဲ့အမှုကျင့်လို့ဖြစ်လာတယ်အခုကျွန်တော်တို့ကြော်ဖြတ်ခဲ့ရပြီ။အခြားသောတိုးတက်နေတဲ့တိုင်းနိုင်ငံတွေမှာဒါကိုပဲကြုံတွေ့နေရတယ်။ကမ္ဘာပေါ်မှာတိုးတက်ဆုံးဆိုတိုင်းနိုင်ငံတွေအထူးကပြဿနာကဘာလဲ။လူဦးရေမတိုးပွားတော့တာဖြစ်တယ်။လူငယ်တွေဟာအိမ်အောင်ဆော့ဆော့မပြုတ်ကြတော့ဘူး။ခလေးတွေမယူကြတော့ဘူး။သူတို့နေချင်းသူတို့နေမယ်ပြောချင်းသူတို့ပြောမယ်။အားရကျင်းနေသွားပြီဆိုတဲ့အချိန်မှာပေါင်းကျင်တဲ့လူနဲ့ပေါင်းမယ်။အချိန်မှာလည်းသူတွဲကျင်တဲ့လူနဲ့အကုန်တွဲခဲ့ပြီ။အိမ်အောင်ပြုတဲ့အခါမှာကလေးတယောက်ကိုယူဖို့ဆိုတဲ့အရာကိုပဲတော်တော်လေးစဉ်းစားပြီးတော့ပြင်ဆင်ကြတယ်။ဒါကြတော့ဘုရားသခင်ကကဘာဘူးစကလေးကလူရဲ့အသက်တာမှာအသက်ရှင်ရမယ့်ပုံစံကိုပုံစံချပေးတာဖြစ်တယ်။လူကိုဘုရားဖန်ဆင်းတဲ့အတွက်ကြောင့်မလို့လူရဲ့လိုအပ်ချက်အားလုံးနဲ့အလိုအပ်ဆုံးသောအရာကိုအတိဆုံးအောင်ဘုရားသခင်ဖြစ်တယ်။ဘုရားကအာဒံနဲ့ဧဝကိုဘယ်လိုပြောလဲ။အချင်းတို့များပြားစွာမွေးဖွားကြတော့ဟာလေလုယာ။အဲ့ဒီနောက်ကဘက်တော်ဆီဒီအတွက်ဖြစ်တယ်။ကျွန်တော်ဒီအသင်းတော်မှာကလေးငယ်အများကြီးကိုလက်တင်ကောင်းကြီးပေးပြီးတော့ဆက်ကတ်ခြင်းနဲ့ဘုရားသခင်ရှင်မှာအဲ့တော့ကျွန်တော်အားပေးခြင်းနဲ့ရခလေးများများမွေးကြပါအာမင်ကျွန်တော်ကိုဆရာဆိုင်းမောင်းလိုင်းကလာရှုကပြန်လာတဲ့အခါမှာလေးအပေါ်မှာကပ်ပြီးတော့မေးတယ်ဆရာခလေး၃ယောက်ကိုဆရာဘယ်လိုပုံစံနဲ့လှုပ်လဲကျွန်တော်သူ့ကိုပြန်ပြောလိုက်တယ်ခလေးမွေးမအောင်စိတ်မပူနဲ့မိမအရင်ရအောင်ယူသူကမိမမရသေးဘူးခလေးမွေးဖို့စိတ်ပူနေတာအချို့လေအဲ့လိုစိတ်ပူနေတဲ့လူတွေအများကြီးရှိတယ်ကျွန်တော်အားပေးခြင်းနဲ့မိမများများယူကြပါကလေးလေးများများမွေးကြပါ။ဘာကြောင့်လဲဆိုတော့ဘုရားသခင်ကအဲ့ဒီအမှုရာကိုမစေခိုင်းခင်မှာဘုရားသခင်ပြောတဲ့အရာကဘုရားသခင်ကသူတို့ကိုကောင်းချီးပေးတော်မူတယ်တဲ့အာမင်။အဲကြောင့်ဘုရားသခင်တစုံတစ်ခုသောအရာကိုသူ့အလိုတော်နဲ့အညီမစေခိုင်းခင်မှာလှုပ်တတ်တဲ့အရာတစ်ခုကကောင်းချီးအရင်ပေးတာဖြစ်တယ်။ဘုရားကမင်းတို့လှုပ်ချင်အောင်လှုပ်ပြီးရင်ကောင်းချီးပေးမယ်ဆိုပြီးတော့ကျွန်တော်တို့လောကမှာရှိတဲ့စီးပွားရေးလုပ်ငန်းတွေတို့လက်ကုံမလက်ကထုတ်ပေးတဲ့ဘုရားမဟုတ်ဘူး။ဘုရားကကောင်းချီးအရင်ပေးပြီးမှအလုပ်ကိုခိုင်းတဲ့ဘုရားဖြစ်တယ်။ဟာလေလုယ။ဘုရားနိလန်းကိုသိကြပါဘုရားနိလန်းကိုသိကြပါစုံတစ်ခုသောအရာကိုလုပ်မယ်ဆိုရင်ဘုရားနိလန်းဟုတ်သလားယဉ်စင်စားပါပြီးရင်ဘုရားကောင်းကြီးကိုတောင်းခံပါဘုရားခင်ကအရင်ဆုံးကောင်းကြီးပေးတဲ့ဘုရားဖြစ်တယ်ပြီးတော့မှအလုပ်ကိုလုပ်ခိုင်းတဲ့ဘုရားဖြစ်တယ်ဟာလေလုယအဲ့တော့တိုးပွားခြင်းနဲ့ပတ်သက်ရင်ပြဿနာရှိတယ်အဲ့ဒီအရာကိုပထမဦးဆုံးကြုံတွေ့ခဲ့ရတဲ့အသင်းတော်ဟာတမန်တော်ဝုဒ္ဓတွေကအသင်းတော်ဖြစ်တယ်တမန်တော်ဝုဒ္ဓခန်းကြီးနှစ်မှာအထက်ခန်းမှာစောင့်နေတဲ့120သောတပည့်တော်တွေပေါ်မှာသန့်ရှင်သောဝိညာဉ်တော်ကမိရှာနဲ့အထင်ရှားပြီးတော့ဆင်းသက်လာတယ်လေပြင်းမုန်တိုင်းအတန်အားဖြင့်ဆင်းသက်လာတဲ့အခါမှာတရှင်သောဝိညာဉ်တော်ရဲ့သုံးလောင်းခြင်းကိုခံစားရတဲ့အခါမှာတပည့်တော်တွေဒီတိုင်းမနေနိုင်တော့ဘူးသူတို့ရဲ့နှုတ်ရှာပစက်တွေကပွင့်လာပြီးတော့နှုတ်ကပတ်စကားကိုကြေညာကြတယ်ပရောဖက်ပြုတ်ချက်တွေပြုတ်ချတဲ့အခါမှာစူညံတော့အတန်အဲ့ဒီနေရာမှာဖြစ်လာတယ်လူအများကြီးကစွဝေးလာတယ်မနဲ့စောကြီးပဲရှိသေးတယ်ဘလို့ဖြစ်တာလို့မင်းတို့မူးနေပြီလားလို့ပြောတဲ့အခါမှာအရင်တော့ယေရှုခရစ်တော်ကိုဖမ်းတဲ့အချိန်တုန်းကထွက်ပြေးခဲ့တဲ့ပေတရုကအခုတော့ဝိညာဉ်တော်ရဲ့ဗိသိက်ကိုရလာတဲ့အခါမှာမတ်တက်ရက်ပြီးတော့ရဲရင်စွာဖြင့်တရားဟောတဲ့အမှာအဲ့ဒီရက်မှာတင်လူ3000တခါတည်းပြောင်းလဲတယ်ဟာလေလုယာတမန်တော်ဝတ္ထုခန်းကြီးနှစ်အငယ်41မှာထိုစကားကိုအသက်နှလုံးသွင်းမိသောသူတို့သည်ဗန်ဒိတ်ဇံကိုခံ၍ထိုနေ့၌အရေအတွက်အားဖြင့်3000မြလောက်သောသူတို့သည်ဝင်ကြ၏အာမင်ကျွန်တော်တို့လူတရားဆိုတဲ့ပတ်ဝန်းကျင်တော်မှာဒီနေ့ချက်မပေးဘူးသေးပါဘူးဒါပေမဲ့အဲ့ဒီနေ့မှာတပည့်တော်တွေကဒီနေ့ချင်းပေးရတဲ့အရေးအတွက်ဟာ3000ဖြစ်တယ်။မြင်အောင်ကြည့်ပါ။အေးပတ်စရာကောင်းတဲ့အခြေအနေပဲ။လူ3000ကိုတစ်ခါနဲ့တရက်အတွင်းမှာနှစ်ချင်းပေးပြီးတော့တရက်အတွင်းမှာသစီတီအသင်းတော်ထက်ကြီးတဲ့အသင်းတော်ပေါ်လာတယ်။တရက်ထဲမှာ။ဒါမှမဟုတ်ဝိညာဉ်တော်ဘုရားလှုပ်ဆောင်ပြီဆိုရင်မဖြစ်နိုင်တဲ့အရာမရှိဘူး။ဝိညာဉ်တော်ဘုရားလှုပ်ဆောင်ပြီဆိုရင်နောက်ကျတယ်ဆိုတာမရှိဘူး။ဟာလေလုယာ။တရက်အတွင်းမှာမမဆိုဖြစ်နိုင်တယ်အာမင်
တရက်တွင်မှာအသင်းတော်ဟာပေါ်လာတယ်ဟာလေလုယာအဲ့ဒီအသင်းတော်ကတကိုးနဲ့ပြည့်တဲ့အသင်းတော်ဖြစ်တယ်အေဝံဂေလိတရားတွေအသက်ရှင်သောအသင်းတော်ဖြစ်တယ်ဟောဘုရားသခင်နောက်ကိုလိုက်သောအသင်းတော်ဖြစ်တယ်တန်ရှင်သောအသင်းတော်ဖြစ်တယ်အာမင်ကျမ်းစာကိုဆက်ဖတ်လိုက်တဲ့အခါမှာယုံကြည်သူတွေဟာဟောဘာမှနှုတ်ကပတ်တော့အများကြီးသင်ပေးစရာမလိုသေးဘူးကျမ်းစာကြောင့်လည်းလွတ်စရာမလိုသေးဘူးဆေဘောဘောကြောင့်လည်းတရားဟောစရာမလိုပေမဲ့ကျမ်းစာဘာကြီးလဲဆိုတော့ငွေ44မှာယုံကြည်သောသူပေါင်းတို့သည်တစုတဝေးတဲ့နေကြသဖြင့်မိမိတို့၌ရှိသမျှကိုဆက်ဆံ၍သုံးဆောင်ကြ၏ကို့မှာဘာရှိလဲရှိတဲ့ရာကိုဝေမျှတတ်သောသူတွေဖြစ်လာတယ်အဲ့ဒီအတွက်ပေတရုကသူတို့ကိုပေကမ်းခြင်းတရားမဟောပါဘူးပေကမ်းရင်ကျွယ်ဝမယ်လို့မပြောပါဘူးဒါပေမဲ့ဝိညာဉ်တော်ကိုယလာတဲ့ခါမှာသူတို့မှာရှိတဲ့အဥ္စာကိုဘာအတွက်သုံးရမလဲဆိုတာကိုယုံကြည်သူတွေကသဘောပေါက်လာတယ်ဟာလေလုယာသင်လိုနေတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်ဒီအသင်းတော်လိုနေတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်အာမင်ဝိညာဉ်တော်ရှိပြီဆိုရင်တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဝိညာဉ်တော်ကဥဆောင်သွားတယ်နှိုးဆော်တယ်ဒါကြောင့်မို့သင်ရဲ့အသက်တာထဲမှာဝိညာဉ်တော်နှိုးဆော်ရင်လှုပ်ပါလှူပါပေးပါမကြောက်နဲ့ဘာကြောင့်လဲဖခင်သခင်ကဘာဖြစ်မလဲဆိုတော့အနာဂတ်မှာ तू ကသိပြီးသားဖြစ်တယ်အဲ့ချိန်တုန်းကအဲ့ဒီပုံကိုယ်တွေမသိဘူးသူတို့ဘာလုပ်ကြလဲစက်ဖတ်မယ်ဆိုရင်မိမိတို့ဥစ္စာပစ္စည်းများကိုရောင်းပြီးရင်လူများဆင်းရဲသည့်အတိုင်းအသီးသီးတို့ဟာဝင့်ငှခြင်းကိုပြုကြ၏တချို့တွေကအခုချိန်မှာစဉ်းစားနေတယ်အဲ့ဒီဝိညာဉ်တော်ငါ့ဘောမကြစေနဲ့မကြစေနဲ့ဘာကြောင့်လဲဆိုတော့မိမိတို့ဥစ္စာပစ္စည်းကိုရောင်းပြီးရင်ဆိုတဲ့အရာကိုဖတ်လိုက်တဲ့အချိန်မှာအိုးအဲ့ဝိညာဉ်တော်မလိုချင်တဲ့လူတွေအများကြီးဖြစ်သွားပြီဝိညာဉ်တော်ရောက်လာတဲ့အခါမှာနှမျောသောစိတ်မရှိတော့ဝိညာဉ်တော်ရောက်လာတဲ့အခါမှာပေးကမ်းခြင်းဆိုတဲ့နှလုံးသားပေါ်လာပြီးစိတ်ရင်းသားတွေကိုတနာတက်လာပြီးခရစ်တော်ရဲ့နှလုံးသားဟာဒီအထက်ကိုရောက်လာတယ်ဟာလေလုယာမိမိမှာပါရှိတယ်ရှိတဲ့အရာနဲ့စပြီးတော့ဝေမျှတက်လာတယ်ဝေမျှတက်လာတယ်စဉ်းစားကြည့်ပါမိမိတို့ဥစ္စာပစ္စည်းများအဲ့ထဲမှာဘာပါလဲဆိုတော့မြေတွေလည်းပါတယ်မြေခွက်တွေလည်းပါတယ်သူတို့ရဲ့အိမ်တွေလည်းပါတယ်အဲ့ချိန်တော့ကားတွေတော့မရှိသေးဘူးဖုန်းတွေလည်းမရှိသေးပါဘူးဒါပေမဲ့သူတို့သူတို့ရဲ့စုဆောင်ထားတဲ့ပစ္စည်းဥစ္စာတွေကိုစတင်ပြီးတော့ရောင်းချပြီးတော့အဲ့ချိန်မှာစင်းရဲသောသူတွေကိုစပြီးတော့ဝင်ခါတယ်အဲ့လိုဖြစ်လို့သူတို့ဝန်းနေသွားလားဆိုတော့အဲ့လိုမရေထားဘူးချမ်းသာကထို့သူတို့ဒီလေဗိမာန်တော်၌နေတိုင်းအစဉ်တညီတညွတ်ထဲနေ၍ကိုယ်အိမ်၌မုံကိုဖဲ့လျက်ကြည်ဖြူရှင်လန်းဝမ်းမြောက်သောစိတ်နဲ့အစာအာဟာရကိုသုံးဆောင်ကြ၏အာမင်ချီးသမျှကိုရောင်းပြီးပေးပေမဲ့ဝမ်းမြောက်ခြင်းကတစ်စက်လေးမှရော့မသွားဘူး။ဟာလည်းအောစရာပဲ။ကိုမှချီးသမျှတော်မှရောင်းပြီးတော့ပေးတဲ့အချိန်တွေဆိုတာကစိတ်လှုပ်ရှားစရာတုန်လှုပ်စရာအကြောင်းရှိပါလေ။စိုးရင်စရာအကြောင်းရှိ။ဒါပေမဲ့သူတို့မှတဲ့ဝမ်းမြောက်သောစိတ်နဲ့ပဲတဲ့ဖယားကိုဆက်ပြီးတော့ကိုးကွယ်ကြတယ်။ပိမှန်တော်မှနေ့တိုင်းအစဉ်စုဝေးကြတယ်။ကျွန်တော်အားပေးခြင်းနဲ့ဒီမှာရှိတဲ့ညီကောင်မောင်တို့မှတဲ့အခုလာမယ့်အင်္ဂါနေ့ဗုဒ္ဓဦးနေ့ဒီနေရာမှာစုဝေးရအောင်။ဒီနေရာမှာစုဝေးရအောင်။အာမင်ဘုရားသခင်ရှေ့မောင်မှာအတူတူကိုယ်ကိုယ်လေးဆုတောင်းရအောင်ကျွန်တော်တိုင်းနိုင်ငံအတွက်ကျွန်တော်ရဲ့မိသားစုအတွက်ဟာလေလုယာအသင်းတော်အတွက်ဆုတောင်းရအောင်အာမင်နေ့တိုင်းဆုဝေးလာတယ်ဝိညာဉ်တော်ကဘယ်ကိုဥဆောင်တယ်ဗိမ္မာန်တော်ကိုဥဆောင်တယ်မြင်အောင်ကြည့်ပါနေ့တိုင်းဆုဝေးကြတယ်သူတို့လှုပ်ရှားရှိအလုပ်တွေလည်းပြတ်မသွားဘူးအာမင်ဆုဝေးရမယ့်အချိန်မှလည်းသူတို့ဆုဝေးတယ်တကြီးတကြိုတည်းဆုဝေးပြီးတော့နေ့တိုင်းအစဉ်နဲ့မိမိအိမ်မှာဖဲ့မုံကိုဖဲ့ပြီးတော့ကြည်ဖြူရှင်လန်းဝမ်းမြောက်သောစိတ်နဲ့အစာအာဟာရကိုသုံးဆောင်ကြတယ်စပယ်တဲ့ခါမှာသခင်ဖခင်သခင်ကိုလည်းချီးမွမ်း၍လူပေါင်းတို့ရှေ့မှာမျက်နာပွင့်လန်းခြင်းခွင့်ကိုရကြ၏။ကယ်တင်ခြင်းသို့ရောက်သောသူတို့ကိုလည်းနေ့စဉ်မပြတ်သခင်ဖခင်သည်သင်းဝင်စေတော်မူ၏။အဲ့ဒီအသင်းတော်ရဲ့တိုးပွားခြင်းဟာနေ့စဉ်ဖြစ်သွားတယ်။ Sunday မှကယ်တင်ခြင်းလက္ခဏာမဟုတ်တော့ဘူး။နေ့တိုင်းအစဉ်အသင်းဝင်တော်သူရှေ့တနည်းအားဖြင့်ပြောရရင်နေ့တိုင်းမှယဉ်နေခြင်းခံတော်သူရှေ့ဒီဒီအသင်းတော်တဲ့ဘုရားရှင်ပို့ဆောင်နေတဲ့အရာကလတိုင်းမှာယဉ်နေချင်းခံတဲ့အရာရှိတာ။ဟာလေလုယာ။နောက်တစ်ဆင့်တက်ရအောင်။အပတ်စဉ်အပတ်တိုင်းမှာယဉ်နေချင်းခံတဲ့အဆင့်ကိုတက်လှမ်းရအောင်။ဟာလေလုယာ။ဝိညာဉ်တော်ရောက်လာပြီဆိုတော့နေ့တိုင်းအဆင့်ဝိညာဉ်နှင်းချင်းပေးရတဲ့အချိန်တွေကိုလည်းရောက်နိုင်နဲ့။မနှစ်ယောက်ယုံကြည်သလဲ။ဟူး။ကုန်ခဲ့တဲ့ဆယ်နှစ်တာကာလဖြတ်ကျော်ခဲ့တာ။အခုတော့တလားကိုတစ်ချိန်ယဉ်နေချင်းပေးရတဲ့အချိန်တွေကိုဖရားပြင်ဆင်တယ်။နောက်ထပ်10နှစ်တာအတွက်ဝရင်ခုံရအောင်။အပတ်စဉ်တိုင်းမှာနေ့တိုင်းမှာယဉ်နေချင်းပေးရတဲ့အချိန်တွေကိုယဉ်ခုံရအောင်။ဟာလေလုယာ။ဝိညာဉ်တော်နဲ့ဆိုရင်အရာခတ်သိမ့်ဖြစ်နိုင်တယ်။နေ့တိုင်းတိုးပွားတယ်။ဟာနေ့တိုင်းတိုးပွားတယ်။ရက်သွားလားမရက်ပြန်ဘူး။ဒါကတမန်တော်ဝတ္ထုခန်းကြီး3ကိုရောက်လာတဲ့ခါမှာအလောက်ထိတိုးပွားလာတဲ့လူတွေရဲ့အလှငွေတွေမြေတွေကိုရောင်းပြီးတော့ခြေရင်းမှာလောက်ဖို့ကျွန်တော်ကျန်းစာတွေအများကြီးမဖတ်ချင်ဘူး။အဲပြောင်းလဲလာတဲ့လူတွေဟာတဲ့သူတို့ရဲ့မြေတွေအိမ်တွေကိုရောင်းပြီးတော့အဲ့ဒီရတဲ့ဥစ္စာပစ္စည်းတွေကိုရွှေငွေတွေကိုတဲ့တမန်တော်တွေရဲ့ခြေရင်းမှာလာချထားကြတယ်။ဘာနဲ့တူလဲဆိုတော့ဆရာစောတီယာစီကိုလာပြီးတော့လာပေးသလိုပဲ။ထားပြမဲ့လူတွေများရှိလားမသိဘူး။ငါခြံရောင်းခိုင်းနေပြီ။ငါ
ငါအိမ်ရောင်းခိုင်းနေပြီပြီးတော့သူ့ကိုအလူထဲခိုင်းနေပြီစိတ်ဝင်စားစရာရှိတယ်အဲ့တော့မဖြစ်လေအဲ့လိုမျိုးပြောလိုက်တဲ့ခါကျတော့အော်အမှုတော်ဆောင်နေဆိုတာကနော်ယေဘုဟိတ်တယ်မင်းစီစဉ်ရှိတော့ယေဘုဟိတ်တယ်ဆိုတော့ပေးတဲ့လူကအမှုတော်ဆောင်မဟုတ်တယ်လို့ဖြစ်နေပြီပေးတဲ့လူကယေဘုဟိတ်မဟုတ်တယ်လို့ဖြစ်နေပြီနောက်ကဘချမ်းစာကယုံကြည်သူတိုင်းဟာမင်းစီစဉ်ရှိတော့ယေဘုဟိတ်ဖြစ်တယ်ဟာလေလုယနောက်ကျွန်တော်ပြောပြမယ်အဲ့လိုမျိုးကြွယ်ဝမှုတွေဟာအသင်းတော်ကိုဥဆောင်တဲ့ခေါင်းဆောင်တွေစီကိုရောက်လာတဲ့ခါမှာခေါင်းဆောင်တွေဟာမီလီယံနာဖြစ်သွားလားဆိုတာကိုကြည့်အောင်ကျမ်းစာကဘာပြောလဲဆိုတော့သူတို့ရောက်လာတဲ့ခါမှာအဲ့ဒီမှာတင့်တဲ့တကားနာမှာရှိတဲ့တတော်စားကဒီရင်ကြီးကြီးပြောရရင်တောင်းစားနေတော်သူကလူငယ်စကားရပြောရမယ်ဆိုရင်တတော်စားကအတူတူပါပဲနော်ဘာမှမရှိတော့တမန်တော်စီကလည်းမျှော်လင့်တာပေါ့ထိုသူသည်တစုံတစ်ခုကိုရမည်ဟုစိတ်ထင်တဲ့တမန်တော်တို့ကိုမျှော်ကြည့်လည်းနေပေတုကလည်းပေတုပြန်ပြောတဲ့ရကငါ၌ရွှေငွေမရှိရှိသည့်အရာကိုသင်အားငါပေးမည်ဘာချမ်းနေအိမ်နေရောင်းပြီးရွှေတွေငွေတွေကိုခြေရင်းမှာလာပုံပေးထားတာကိုပေတုကဘာပြောလဲဆိုတော့ငါမှရွှေလည်းမရှိငွေလည်းမရှိဘူးလေဟယ်လိုအဲ့ဒီလာပုံထားတဲ့ဟာတွေကဘာသူဥစ္စာလဲဘုရားသခင်အတွက်ဖြစ်တယ်ပေတုမီလီယံနာဖြစ်မသွားကျားသောဒီကမီလီယံနာဖြစ်မသွားဘူးဘီလီယံနာလည်းဖြစ်မသွားဘူးရွှေလည်းမရှိဘူးငွေလည်းမရှိဘူးရှိတဲ့ဟာမင်းကိုပေးမယ်အဲ့ဒါပါလေပြောတော့ပြောဒီမှာလက်ထက်လက်ဆွတ်တော့ရှိတယ်ဆိုတော့ဒီတယောက်ရဲ့အတ္တတမှာလိုအပ်နေတဲ့ຢာကရွှေမဟုတ်ဘူးငွေမဟုတ်ဘူးရွှေပေးလိုက်ရင်ရွှေထက်လို့ဦးမှာငွေပေးရင်ငွေထက်လို့ဦးမှာထက်တောင်းနေအောင်မှာသူလိုနေတာချမ်းသာခြင်းဖြစ်တယ်သူလိုနေတာလွတ်မြောက်ခြင်းဖြစ်တယ်သူလိုနေတာယေရှုကိုလိုနေတာအာမင်တောင်ပေဒီယုကအသင်းတော်မှာအထုတ်လိုက်ရှိတယ်အခုခေတ်စကားနဲ့ပြောရင်ပေဒီယုကဘီလီယံနာဖြစ်တယ်ကျွန်တော်ပြောမယ်ကမ္ဘာပေါ်မှာချမ်းသာကြွယ်ဝဆုံးကဂျူးလူမျိုးတွေဖြစ်တယ်ဘုရားသခင်ကစီးစိမ်ရတတ်သောအစွမ်းတတ္တိကိုဂျူးလူမျိုးတွေကိုအထူးသဖြင့်ကောင်းကြီးပေးတယ်ဒါကြောင့်ချမ်းသာဖတ်တဲ့ခါမှာဒီဂရိစကားပါပြီးသားဖြစ်တယ်ဒါကြောင့်မလို့အခုချိန်ထိကမ္ဘာရဲ့စီးပွားရေးလုပ်ငန်းတွေအမေရိကန်မှာဆိုရင်အမေရိကန်နိုင်ငံစီးပွားရေးလုပ်ငန်းကြာခိုင်တော့တော်တော်များများကိုချုပ်ကန့်ထားတာကဂျူးလူမျိုးတွေပဲဟောလိဝုဒ်get entertainment industry ရဲ့ခုနဆယ်ရာခိုင်နှုန်းလောက်ကိုချုပ်ကန့်ထားတာအနောက်ကနေပြီးတော့တခါလေဒီ production တွေအခုကျွန်တော်တို့ကြည့်နေတဲ့ movie တွေအနောက်ကနေပြီးတော့တခါအဲ့ production တွေကိုအနောက်က sponsor ပေးနေတာဘာလို့လဲဂျူးလူမျိုးတွေပဲစီးပွားရေးလုပ်ငန်းရှင်တွေသူတို့ကတော့ရုပ်ရှင်ဝင်မရိုက်ဘူးသူတို့ကပတ်စံပဲထုတ်ပေးတာပြီးအမျက်ကိုသူတို့ကသိမ်းတယ်စီးစိမ်ရတဲ့အစွမ်းတတ္တိကိုပေးတယ်ကြည့်အဲ့ဒီချိန်တုန်းကလည်းအကျွယ်ဝဆုံးအချမ်းသာဆုံးကဘာလို့လဲဂျူးလူမျိုးတွေပဲအဲ့ဒီမျိုးရဲ့အဲ့ဒီတိုင်းနိုင်ငံရဲ့ကြွယ်ဝခြင်းအခုဘယ်ကိုရောက်လာပြီလဲအသင်းတော်ကိုရောက်လာပြီပေတရုရဲ့ဥဆောင်မှုတွေကိုရောက်လာပြီခွဲခန့်မှုတွေကိုရောက်လာပြီတကယ်ဆိုပေတရုကပြောတင်တာရောငါ့ကိုအသင်းတော်ကလူထားတဲ့ငွေတွေအများကြီးပဲမင်းတို့ငါနေနဲ့ပေးချင်တယ်လာဖခင်ကြောင့်လိုက်ခဲ့ဖြစ်တင်တာကဒီလိုလေဟိုကတကယ်လိုနေတာလေဒါပေမဲ့ပေတရုပြောတဲ့ရကပါလဲငါ၌ရွှေမရှိငါ၌ရွှေငွေမရှိရှိသည့်အရာကိုသင်အားငါပေးမည်နာဆွမ်းမြို့သားယေရှုခရစ်တော်၏နာမအားဖြင့်ထာ၍လန်းသွားလောဟုဆိုလျက်သူ၏လက်ရာလက်ကိုကင်ဆွဲချီကြွလေသောခဏချင်းတွင်ခြေနှစ်ဖက်မျက်စိတို့သည်စွမ်းအားကိုရသဖြင့်ရုတ်တရက်ထာ၍မတ်တရက်ပြေးလေလှမ်းသွားလေ၏။သွားလျက်ခုန်လျက်ဘုရားသခင်ကိုချီးမွမ်းလျက်တမန်တော်တို့နှင့်အတူဗိမာန်တော်တို့ဝင်လေ၏။ဟူး။ကျမ်းမာယုံတတ်တတ်မဟုတ်ဘူးဘုရားကိုယှသွားတာအဲ့ကြောင့်သူကချီးမွမ်းနိုင်တာအဲ့ကြောင့်သူကကခုန်နိုင်တာဖြစ်တယ်။သူလုံးနေတာလွတ်မြောက်ခြင်းအာမင်တုန်မရှိသောယုံကြည်သူတွေမင်းစည်းစိမ်ရှိသောယေဘုဟိတ်တွေသင်တို့ပေးရမယ့်အရာကဘာလဲဆိုရင်ထိုယေရှုခရစ်တော်ဖြစ်တယ်သင်တို့ဘေးနားမှာရှိတဲ့သင်တို့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုဝေမျှရမှာကထိုယေရှုခရစ်တော်ဖြစ်တယ်အာမင်ဒါမှမဟုတ်သင်ရဲ့ပေးကမ်းခြင်းဟာရွှေငွေတသက်မဟုတ်ဘဲနဲ့ယေရှုခရစ်တော်ပါသွားဖို့အရေးကြီးတယ်အချို့တွေကဆန်တွေအရန်ဝေကြတယ်အချို့တွေကငွေလူတန်းတွေအရန်လောက်ကြတယ်ဒါပေမဲ့ယေရှုကိုတော့မပေးဘူးလူတွေကယေရှုကိုရမှလွတ်မြောက်မှာရွှေငွေကအမြဲလိုနေမှာဒါပေမဲ့ယေရှုကိုရသွားရင်တော့ Christ is enough for me ယေရှုဟာလုံလောက်တယ်မဟုတ်ဘူးလားယေရှုခရစ်တော်ဟာလုံလောက်တယ်ကဲဆိုတော့အဲ့ဒီမှာအသင်းတော်ကအရန်တိုးပွားပြီးတော့ခါရွှေငွေလည်းရှိပြီမြေကွက်တွေလည်းရှိပြီအခုခင်ဗျားပြောမယ်ဆိုဟိုမှာအသင်းတော်ထောင်မလားဒီမှာအသင်းတော်ထောင်မလားမြို့အစွန်မှာထောင်မလားမြို့အလယ်မှာထောင်မလားအကုန်ရှိပြီဒ
ီတမျိုးလုံးရဲ့ကျွယ်ဝခြင်းအသင်းတော်ကိုရောက်လာပြီ။ဝါးမြင်အောင်ကြည့်ပါ။ရန်ကုန်မြို့တမျိုးလုံးရဲ့ကျွယ်ဝခြင်းအသင်းတော်ကိုရောက်လာတယ်ဆိုရင်အဲ့ဒီအသင်းတော်ရဲ့ကျွယ်ဝခြင်းကဘယ်လောက်တောင်ဖြစ်နေမလဲ။ဘယ်လောက်တောင်ဖြစ်နေမလဲ။အခုအသင်းတော်ကိုရောက်လာတယ်။ဒါပေမဲ့ဘုရားသခင်အဲ့ဒီအသင်းတော်ကိုဘာဆက်လုပ်လဲ။ဘာဆက်လုပ်လဲ။တမန်တော်ဝတ္ထုခန်းကြီးလေးအငယ်လေးကိုဖတ်တဲ့ခါမှာဆက်ပြီးတိုးပွားတယ်။တရားနာတော်သူအများတို့သည်ယုံကြည်ခြင်းသို့ရောက်၍အရေအတွက်အပြင်လူ 9,000 များလောက်ရှိကြ၏။ဒါကနောက်ထပ်လူ 9,000 လောက်ကထပ်ပြီးတော့တခါအသက်တာပြောင်းလဲပြန်တယ်။ဆိုနေရတိုင်းမှာလူအသိဝင်တဲ့လူရှိတယ်။ဟာတရားဟောရင်ထောင်ထဲချီပြီးလူတွေပြောင်းလဲနေချင်းညာချင်းတစ်မျိုးလုံးတိုင်းတာနိုးထမှုကြီးဖြစ်လာတယ်။ဟာဒီအဖြစ်ပြက်မျိုးသားရန်ကုန်မြို့မှာဖြစ်လာရင်တော့စိတ်လှုပ်ရှားစရာပဲ။ဒီခန်းမှာလည်းမဆန့်တော့ဘူး။အပတ်တိုင်းမှာတခါလဲ service တွေအကြိမ်ကြိမ်လုပ်ရတယ်။ Sunday ဆိုတော့ပျောက်သွားနိုင်တယ်။အိုးမဆန့်တော့တဲ့ခါကျတော့တခါလဲဘောလုံးကွင်းတွေကိုသုံးမယ် stadium တွေကိုသုံးလာပြီ။အိုးဒီမြို့မှာရှိတဲ့ခန်းမကြီးတဲ့ဘလောက်ကြီးတဲ့ခန်းမဖြစ်ဖြစ်ဘုရားရှိခိုးတဲ့ຢာတွေကိုလှုပ်လာပြီးမြင်အောင်ကြည့်ပါ။ဟာတိုးပွားခြင်းကအဲ့လိုဖြစ်လာဆိုတော့ကျွန်တော်သာအဲ့လိုအသင်းတော်မျိုးရဲ့သင်ဟုတ်စရာပေတျုလိုနေရာများနေရာမျိုးမှာဆိုရင်တော့ကျွန်တော်ဘေးနားမှာတခါလေကိုရံတော်တွေအများကြီးပဲဂျမောင်လိုင်းလိုဂျာဒေးဗစ်လိုကိုနည်းနည်းကာပေးနိုင်မဲ့လူပေါ့ဂျာစောဒီယာနဲ့တွေ့ဖို့ဆိုရင်ဘုကင်ရင်တင်ရမယ် buy appointmentappointment နဲ့ပဲရမယ်ကြိုပြီးတော့ဖုံးဆက်ဆရာမအောင်ဆရာရန်အလုပ်များနေတယ်အတင်းတော့အရန်ကြီးရလေနားလဲပေးပါဆရာဆရာမောင်လိုင်းတော့လည်းပါပြန်ပြောပြမှာပေါ့လေဆရာဒေးဗစ်တော့ဆရာဆိုစီရန်တွေ့လို့ရမှာမဟုတ်တော့ဒါမှဒီအသင်းတော်ကအဲ့လောက်ထိအကြီးအကျယ်တိုးပွားလာတယ်ဘာလို့အသေးစိတ်ဆက်ဖြစ်လဲကျွန်တော်မသိဘူးကျွန်တော်ဖတ်ရသလောက်တော့အဲ့ဒီအသင်းတော်ဟာတစ်ချက်လေးမှနားမသွားဘူးအင်္ဂလိပ်တရားကိုဆက်ဟောနေတယ်ဟာလေလုယာတိုးပွားတယ်တိုးပွားတယ်တိုးပွားတယ်ဒါမှမဟုတ်သူတို့ဟောနေတဲ့လူတွေအားလုံးကဘသူတွေလဲသိလားဂျူးချင်းချင်းမှဟောတာလာပြီဇလန်အစပြီအသင်းတော်ဘာရောက်လာဆိုလူမျိုးရေးစားရောက်လာပြီလူမျိုးတို့ချင်းချင်းပဲဣသရေလလူချင်းချင်းပဲဣသရေလလူသင်းအောင်ဆရာဘယ်အလှငွေပေးတာလူမျိုးမတူအလှငွေမပေးမလူလူမျိုးတူလို့ဖခင်ဆောင်သွားတက်တာလူမျိုးမတူရင်မတက်ဘူးအချို့တွေကလူမျိုးတူတာတော့မှနောက်တစ်ခုရှိသေးတယ်သူကယွာတူမဆိုတာရှိသေးတယ်ယွာတူမသူကဒါဒီယွာရဲ့ဖခင်ဆောင်အဲ့လိုဒါတို့ယွာကအဲ့လိုထက်ခွဲတာလည်းရှိပြန်တယ်အသင်းတော်ထဲမှာဂျူးလူမျိုးချင်းချင်းဂျူးလူမျိုးချင်းချင်းဖခင်သခင်ကခေါ်ခြင်းဟာဟေးယေရုရှလင်မြို့မှာစာ၍ယူဒပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါသက်တည်ဖြစ်မယ်ဖခင်ခေါ်ခြင်းကအဲ့ဒါအသင်းတော်ကိုခေါ်တာလူမျိုးတစ်မျိုးတည်းအတွက်ခေါ်တာမဟုတ်ဘူးလူမျိုးအလုံးအတွက်ခေါ်တာဒါပေမဲ့ဣသရေလလူမျိုးတွေကအဲ့ဒီမှာရောင်းလိုက်ခါလဲအများလိုက်အလုံးပေါင်းပြီးတောင်းတောင်းစားလိုက်တောင်းလိုက်အင်္ဂလိပ်ဟောလိုက်နှချင်းပေးလိုက်အာချမ်းမာခြင်းတွေဖြစ်လိုက်နမိတ်လက္ခဏာတွေဖြစ်လိုက်ဟာလေလုယာကျွန်တော်ယုံကြည်ပါတယ်အဲ့ပေတုနာမှာလဲဝိုင်းနေမှာပဲယေရှုခရစ်ကတော့လို့ပေါ့နော်ဟာဝိယုံကိုထိချင်ရတာနဲ့လက်ကင်ဘွားကိုတောင်းတဲ့လူနဲ့ဩတခါနဲ့ဘဘွားလေးကိုပဲတို့ပြစေဆိုတဲ့ပုံကိုယ်တွေနဲ့မျိုးစုံရှိနေမှာပေါ့လေအသင်းတော်ကအကြီးကျယ်နိုးထောင်မှုဖြစ်နေတာဟုတ်အဲ့လောက်ထိဖြစ်နေတဲ့အသင်းတော်တကယ်တော့လေဖခင်ကကောင်းကြီးပေးရမှာပေါ့ဖခင်ကွယ်ကာရမှာပေါ့အဲ့မဲ့ချမ်းသာကဘာကြီးလဲဆိုတော့တမန်တော်ဝိတ္ထုတမန်တော်ဝိတ္ထုခန်းကြီး၈အငယ်၁လဲရောက်လဲရောက်ထိုအခါယေရုရှလင်မြို့၌ရှိသောအသင်းတော်သည်ပြင်းစွာသောညင်ဆဲခြင်းကိုခံရသဖြင့်ရိုးရိုးညင်ဆဲခြင်းမဟုတ်ဘူးနော်ပြင်းစွာသောညင်ဆဲခြင်းသာလားယုံကြည်သူမှန်ရင်အသေးသက်ချင်းနဲ့ရောက်လာပြီ။ထောင်သွင်းအချင်းချချင်းနဲ့လာပြီ။တမန်တော်တို့မှတပါးခေါင်းဆောင်တွေကလွဲပြီးတော့သင်းဝင်သူအပေါင်းတို့သည်ယူဒပြည်ရှမာရိပြည်အယယတ်တို့၌အနှံ့အပြားကွဲပြားကြ၏။အဲ့ခါကျမှဖျားဂတိတော်ပြေဆုံးသွားတယ်။ဒီလောက်ထိနိုးထပြီးတော့ကောင်းကြီးဖြစ်နေတဲ့အသင်းတော်ကိုဖျားကဆက်ပြီးကောင်းကြီးမဖြစ်စေဘဲနဲ့ဘာလုပ်လိုက်လဲဆိုတော့ညှင်းဆဲခြင်းကိုပို့လိုက်တယ်။ဒီတရားလူများပျော်နေကြတယ်သူတို့ကအာသူတို့လူမျိုးချင်းကျွန်တော်မြင်အောင်ပါလေအာနေတဲ့သချင်းတွေဆိုးပြီးတော့เนาะဆရာတေးဆိုတဲ့သချင်းမျိုးပေါ့ဗာလဲဗာလဲဟိုအဗိုဂါဒိုသချင်းလေအဗိုဂါဒိုဆိုလိမ့်မယ်အဲ့ဒီအခုလာမယ်ဒီလာထဲမှာရှိတဲ့ Israel event တွေမှာဆရာဒေးဗစ်ဆိုလိမ့်မယ် Israel သချင်းအဲဒီတရားလူမျိုးတွေသချင်းဆိုပြီးဆိုရင်သူတို့ကလုံးဝမကပဲမနေနိုင်ဘူးအဲ့ဖွဲ့ရသချင်းဆိုပြီးဆိုတော့ကပြီဟဲကကြပြီတခါတဲ့
တော့ရဲ့မြင်အောင်ကြည့်တယ်ဣသေလလူမျိုးတွေကမေရှိယကိုလည်းရလည်းရသွားရောသူတို့ရဲ့ဘိုးဘေးဆင်ဆက်ပရောဖက်ပြုတ်ချက်တွေရဲ့ပြည့်စုံခြင်းကိုဝိညာဉ်မျက်စိတွေပွင့်ပြီးမြင်ပြီးတော့ဝိညာဉ်တော်ရဲ့ဘိတ်သိက်တွေနဲ့တကိုးတွေနမိတ်လက္ခဏာကျွဲဝခြင်းနဲ့အသင်းတော်အရှိဟုန်နဲ့ရောက်လာတဲ့အခါမှာအိုးဒီအသင်းတော်ကတားမရစီးမရပျော်နေကြတာဟာလေလုယာဟာလေလုယာနေတိုင်းမှာဟာလေလုယာဟာလေလ
ရှင်နေတဲ့အချိန်မှာဘုရားသခင်ကအသင်းတော်ကိုပြင်းစွာသောညှင်းဆဲခြင်းကိုပို့လိုက်တယ်။အဲ့ဒီအခါကျမှအသင်းသူအသင်းသားအားလုံးကဘာဖြစ်လဲဆိုထွက်ပြေးကြတာ။ဘယ်ကိုထွက်ပြေးလဲဆိုဂတိတော်အတိုင်းထွက်ပြေးကြတာ။ဒုက္ခရောက်လာတဲ့အခါကျမှဘုရားသခင်ရဲ့အကြံစီပြည့်စုံတယ်ဆိုတာလည်းရှိပြန်တယ်။အချို့ကကောင်းကြီးခံစားရမှဘုရားအလိုတော်ပြည့်စုံတယ်လို့ထင်ကြကြတယ်။အဲ့တော့ညှင်းဆဲခြင်းကရောက်လာတဲ့အခါကျတော့မှသူတို့ကပြေးကြတဲ့အခါကျတော့မှကျေးဇူးတော်ကဘာလဲဆိုတော့သူတို့ကဘုရားကိုချစ်တဲ့စိတ်နဲ့ဝိညာဉ်အမြင်အားလည်းပွင့်ပြီးတော့ born again လည်းဖြစ်ပြီးတော့ဝိညာဉ်တော်လည်းရတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့နော်တရားကိုယုံကြည်သောသူတို့သည်တဖန်တတိပံကိုတကြွေပြင်းစွာသောငိုကြွေးမိတဲ့ညုံကိုပြုကြ၏တတိပံလည်းသေပြီအဲ့မှာတတိပံကအခန်းကြီး9မှာဂဲနဲ့ပေါက်ပြီးတော့သေသွားပြီရှောလူသည်ရှောလူဆိုတာပေါလူဖြစ်လာမဲ့သူအဲသူကလည်းဥဆောင်ပြီးတော့တခါအသင်းတော်ကိုဖျက်ဆီးတယ်အိမ်များသောဝင်ပြေးလင်ယောက်ျားမိန်းမတို့ကိုဆွဲငင်၍ထောင်ထဲ၌လောင်ထားတတ်၏ကိုညွာပြီးကြုံနေရတဲ့အခြေအနေနဲ့နည်းနည်းနီးစပ်သလိုပဲဒီအချိန်မှာဒီတရားဟောတာတော့လေးရတာရှိတယ်ပို့ပြီးတော့မြင်တတ်လို့လေပို့ပြီးတော့ခံစားတတ်လို့မြင်အောင်ကြည့်ပါအသင်းတော်ဟာဖခင်ကိုကိုးကွယ်နေတဲ့အချိန်မှာဖခင်ကိုချီးမွမ်းနေတဲ့အချိန်မှာဖခင်ကိုဆုတောင်းနေတဲ့အချိန်မှာကောင်းချီးတွေခံစားနေရတဲ့အချိန်မှာအရှိန်ဟုန်နဲ့တိုးပွားနေတဲ့အချိန်မှာအေဝံဂေလိတင်စကားကိုအရှိန်ဟုန်နဲ့ဟောနေတဲ့အချိန်မှာဖခင်ကအခွင့်ပေးလိုက်တယ်ဘာကိုအခွင့်ပေးလဲဖြစ်စီခြင်းဆိုတဲ့အရာကိုအခွင့်ပေးလိုက်တယ်ညှင်းဆဲခြင်းဆိုတဲ့အရာကိုအခွင့်ပေးလိုက်တယ်သုံးတာတော့မှဘသူ့ကိုသုံးလဲဆိုပေါ်လူဖြစ်လာမဲ့ရှောလူကိုသုံးတာ။အိုးရှောလူကတခါအသင်းတော်ကိုဖျက်ဆီးတယ်အိမ်တွေကိုဝင်တယ်ယောက်ျားမိန်းမအကုန်လုံးဆွဲငင်ပြီးတော့ထောင်ထဲမှာလောင်ထားတယ်။ထို့ကြောင့်အရရက်တို့ကွဲပြားသောသူတို့သည်လှဲ့လေ၍နှုတ်ကပတ်တော်ဒီဟုသောဧဝံဂေလိတရားကိုဟောပြောကြ၏။အဲ့ဒီညင်းဆဲခြင်းနဲ့မှဘာဖြစ်သွားလဲဆိုတော့ဧဝံဂေလိသတင်းစကားပြန့်နှံ့ခြင်းဖြစ်သွားတယ်။မျိုးရီယွာလေကတိချင်းရလာတပါအမျိုးသားတွေစီကိုဧဝံဂေလိသတင်းစကားရောက်သွားတယ်။ဣသရာလူမျိုးတွေကခွေးလို့သတ်မှတ်ထားတဲ့ရှမာရိအမျိုးသားတွေကတိချင်းရတယ်။သူတို့နဲ့ဒန်းတူမဟုတ်ဘူးလို့စဉ်းစားနေတဲ့တပါအမျိုးသားတွေဟာသူတို့ပင်မရရဲ့သူတို့ပင်ရဖို့ရမထိုက်တန်ဘူးလို့ခံယူနေသောထိုတန်ရှင်တော်ဝိညာဉ်တော်ကိုရလာကိုမျက်ဝါးထင်နေမြင်ရတယ်။ဧဝံဂေလိကအခုမှဟောတော့ဝိညာဉ်ယဉ်နေချင်းတော်မပြရသေးဘူးဟောမှာဝိညာဉ်စုဂျေစုတွေရကုန်ပြီအခြားသောဘာစကားတွေပြောကုန်ပြီပရောဖက်တွေပြုတ်ကုန်ပြီဟာဘလို့ဖြစ်တာတော့ယဉ်နေချင်းတော်မပြရသေးဘူး။အဝင်ရောင်မှရမှာတော့ယင်းချင်းမပေးလို့မဖြစ်တော့ဘူးဆိုပြီးနောက်မှာယင်းချင်းကနောက်ကလိုက်ပေးရတယ်။အဩစရာကောင်းလောက်တဲ့ဘုရားရှင်ရဲ့အေယုန်ဂရီသတင်းစကားအရှင်ယုံပြန့်နှံ့ခြင်းဟာဘေကနေစဖြစ်လာလဲဆိုတော့အဲ့ဒီအသင်းတော်မှာအသင်းသူအသင်းသားတွေမလို့ခြင်းနဲ့ညင်းဆဲခြင်းကနေစဖြစ်လာတယ်။အဲ့တော့ကျွန်တော်တို့ဒီအဖြစ်ပြက်လေးနဲ့ဆော့ဆော့ကကျွန်တော်တို့လေ့လာခဲ့တဲ့ Universe 25ဆိုတဲ့လေ့လာမှုကြွက်လေးနဲ့လေ့လာမှုကိုကြည့်လိုက်တဲ့အခါအဲ့တော့ဝါလာပြီဆိုရင်ပေါ်လာတဲ့ပြဿနာတွေကိုဖယားသခင်မလို့ခြင်းတော့ဝါလာတဲ့ခါမှာအားထုတ်ခြင်းဆိုရရမရှိတော့ကောင်းကြီးတွေနဲ့ကြွယ်ဝလာတဲ့ခါမှာစံငတ်ခြင်းဆိုရမရှိတော့အစဉ်ပြေမှုတွေရှိလာတဲ့ခါမှာတက်တောင်တက်တာဖြစ်ခြင်းတွေကိုရောက်သွားတယ်အေဝံဂေလိဆိုရရကိုစိတ်ဝင်စားတော့ဘူးလူတွေကတော်ဘုရားသခင်အမြဲတမ်းအသင်းတော်ကိုလှုပ်ရှားလေးရှိတယ်။ဟိုတိုင်းနိုင်ငံတွေကို shake လုပ်လေးရှိတယ်။ဘာကြောင့်လဲ?သူ့ရဲ့အင်္ဂလိပ်သတင်းစကားကိုလူမျိုးအပေါင်းစီကိုပြန့်နှံ့စေခြင်းလို့ဖြစ်တယ်။ဘာဆိုရင်တခုတည်းသောထိုညှင်းဆဲခြင်းကနေလွှဲရှောင်နေတဲ့နီလန်းကဘာလဲသိလား။အသင်းတော်တွေကိုဘုရားရှင်ကညှင်းဆဲခြင်းဆိုတဲ့အခွင့်ကိုရောက်မလာဖို့ရင်တခုတည်းသောနီလန်းကဘာလဲသိလား။အရင်ဆုံးစောစောစီးထွက်ပြေး။ညှင်းဆဲခြင်းကိုမဆောင်နဲ့အရင်ဆုံးစောစောစီးထွက်။အင်္ဂလိပ်ဟောဒါဆိုရင်ဖခင်ကလှုပ်ပေးစရာမလိုဘူးကိုကကိုအလိုက်တသိထွက်သွားတဲ့အတွက်ကြောင့်မလို့ဟောနေတဲ့အတွက်ကြောင့်မလို့ဖခင်ကညှင်းဆဲခြင်းကိုပို့စရာမလိုဘူးဒါပေမဲ့ညှင်းနေမှဆိုရင်တော့ဟယ်လိုတင်းကိုဖခင်လှုပ်နှိုးမှာပဲဒါညှင်းရမယ့်ချိန်မဟုတ်ဘူးဒီချိန်ကပွားများရမယ့်ချိန်ဖြစ်တယ်တိုးပွားရမယ့်ချိန်ဖြစ်တယ်ဟာလေလုယာကျွန်တော်ပြောမယ်ဒီချိန်ကညှင်းနေရမယ့်ချိန်မဟုတ်ဘူးဒီချိန်ကတိုးပွားရမယ့်ချိန်ဖြစ်တယ်ဟာလေလုယာဟေးညှင်းဆဲခြင်းနဲ့များလေလေတိုးပွားခြင်းကပို့ပြီးတော့ဖြစ်လေလေပဲအဲ့တော့နိုင်ငံရေးသမားတယောက်ပြောတဲ့စကားကျွန်တော်ရင်သဘောကျတယ်။သူကပြောဆိုခရိယန်တွေကိုမတိုးပွားစေခြင်းနဲ့ဘာမှမလုပ်နဲ့လှုပ်ပေးထားလိုက်တဲ့။သ
ွားပြီးတော့သူတို့ကိုဒုက္ခရအောင်မလုပ်နဲ့တဲ့အများကြီးတိုးလာလိမ့်မယ်တဲ့အဲ့တော့ဘုရားသခင်ကျွန်တော်တို့ကိုတစ်ခါတရံမှာလှုပ်နှိုးတဲ့အချိန်တွေကျွန်တော်တို့ကိုလှုပ်ရှားစေအချိန်တွေမိသားစုတွေကိုလုပ်ငန်းတွေကိုအသက်တာတွေကိုပို့လာတတ်တယ်အဲ့ချိန်ကြရင်လေဟိုလူမျက်နှာသွားကြည့်ဒီလူမျက်နှာသွားကြည့်ဟိုလူအာကိုဒီလူအာကိုဆွတ်ဆောင်မလုံနဲ့ပို့ဆိုးတယ်အဲ့ဒီညင်းဆဲခြင်းအပေါ်ကြာသွားလိမ့်မယ်အဲ့ဒီစုံစမ်းခြင်းအပေါ်ကြာအဲ့ဒီလှုပ်နှိုးခြင်းအပေါ်ကြာသွားလိမ့်မယ်အဲ့လိုလှုပ်လာပြီဆိုဖျားပဲသာပြေကတ်တော့ဘာနဲ့တူလဲဆိုတော့ကလေးငယ်လေးကိုရိုက်တဲ့မိဘလိုပုံစံမျိုးပဲကလေးငယ်လေးကိုမိဘကဆုံးမကျွန်တော်ရိုက်တော့တကယ်တော့အရင်ကြီးမရိုက်ချင်ဒါပေမဲ့ကလေးကအာကြောက်ပါပြီဆိုတော့အမေကိုပြေးဖန်မရိုက်ဖြစ်တော့ဘူးကွာဖတ်ပြေးရင်တော့ကလိုက်တာလေကြောက်လို့ထွက်ပြေးနောက်ကလိုက်တာအဲပြေးပြီးတော့ဖက်လိုက်တဲ့ခါကျတော့တခါမိဘကစိတ်ပြေသွားအောင်အဲ့လိုမျိုးရှိတယ်ကိုတွေ့မို့ပြောပြတာမျိုးရင်ပိုင်မို့ image အဲ့တော့ဖျားကိုဖက်တွယ်လိုက်တဲ့ခါကျတော့မှပဲအဲ့ဖျားသခင်နီလန်းတွေကိုလက်ခံလိုက်တဲ့ခါကျတော့မှပဲအဲ့လှုပ်ရမယ့်အရာတွေက easy မဖြစ်ဘူးကျွန်တော်ကဘာကြောင့်ဖျားရဲ့နီလန်းကိုလိုက်မလှုပ်ချင်ဘူးလဲဆိုတော့မလွယ်လို့လေလွယ်ရင်အကုန်လုံးကလောက်တာပေါ့မဟုတ်ဘူးလားခက်တယ်စင်ခေါ်ချက်ဖြစ်တယ်ယုံကြည်ခြင်းခြေလှမ်းလှမ်းခိုင်းတာဖြစ်တယ်မလွယ်ဘူးစွန့်စားရတဲ့အရာတွေဖြစ်တယ်ဘာဖြစ်မလဲဆိုတဲ့ခါတွေမသိဘူးအမြင်ရသေးတဲ့အရာကိုမျက်မှောက်ပြုတာအနာဂတ်ကိုတခါအားဖြင့်ဘုရားပြုမဲ့အမှုတွေကိုဆွဲလန်းတာဒါပေမဲ့လက်ဆုပ်လိုက်ကင်ဘာမှမရှိဘူးမရှိတဲ့ခါကျတော့လူကအဲ့ဒီအရာကိုစိုးရိမ်စေတဲ့သွားဖို့ကမဖြစ်နိုင်ဘူးယုံကြည်ခြင်းခြေလန်းလန်းဖို့ဆိုအရန်ခက်တဲ့အရာတစ်ခုဖြစ်တယ်တိုးတော်လေဘုရားကဘာလုပ်ခိုင်းလဲခြေလန်းလန်းမှာအဲ့ခြေလန်းမလန်းခြင်းဘုရားကနှိုးဆော်နေတော့တာပလုတ်ရှားစေတော့နောက်ဆုံးမှဒုက္ခရောက်တဲ့ခါကျမှဒီမှာအားလုံးတွေ့ကြုံရှိပါတယ်ဘယ်ချိန်မှဘုရားပဲလှဲ့လာတယ်ဒုက္ခအကြီးကျယ်ရောက်တဲ့ခါကျတော့ဘုရားပဲလှဲ့လာကြတယ်အိုးကောင်းစားတဲ့ချိန်ကျအေးစစ်စစ်ပဲဒါကြောင့်ကျွန်တော်ပြောလို့ရှိတယ်မကောင်းကြောင်းဘူးကောင်းတဲ့ချိန်တော့ကြောင်းမပို့မကောင်းတဲ့အချိန်ကျအကြောင်းကိုပို့ပြီအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုအဲ့ဒီကြွယ်ဝခြင်းထဲမှာအဲ့တတ်တာခြင်းထဲမှာအဲ့တိုးပွားခြင်းထဲမှာအမြဲတည်းအယတာခံပြီးရှိစေခြင်းနဲ့ဘုရားမဟုတ်တို့ဒီနေရာကိုမပြောင်းခင်တုန်းကတန်လန်းမှာရှိခဲ့တယ်350လောက်ဆက်နေအလွန်ဆုံးဆက်400ပေါ့တော်တော်လေးကိုကြက်ကြက်တက်တိတ်ထိုင်ရင်400ပေါ့ကျွန်တော် service 3ချိန်လောက်တဲ့လူ1000ကျော်ရှိတယ်အဲ့ချိန်တုန်းကလေကျွန်တော်ကဘလို့စဉ်းစားလဲဆိုတော့ငါတို့ကအတိုးတက်ဆုံးအသင်းတော်အတိုးပွားဆုံးအသင်းတော်အဲ့ဒီတိုးပွားတဲ့အချိန်တွေထဲမှာပဲကျွန်တော်တို့က move လုပ်ဖို့မဆုံးဖြတ်ဘူးအဲ့ထဲမှာပဲဆက်နေဖို့ဆုံးဖြတ်တယ်စဉ်းစားမှရှိတဲ့တော်တော်များများအားလုံးသိတယ်အဲ့တော့ကျွန်တော်ကစပြီးတော့ဘုရားသခင်နိုးဆော်ချက်နေရာတစ်ကိုလိုက်ရှာတယ်ခြေလန်းလန်းဖို့ကျွန်တော်ပြင်ဆင်တဲ့အခါမှာဒီနေရာ ਉਹ ပေါ့နော်နောက်ဆုံးမှရလာတယ်ဒါပေမဲ့အဲ့ဒီအတော်အတွင်းမှာဘာတွေဖြစ်နေပြီလဲဆိုရင်အသင်းတော်မှာပြဿနာတွေရှိနေပြုတ်ကွဲမှုတွေရှိနေပြီအသင်းတော်ထွက်သွားတဲ့လူတွေရှိနေပြီအသင်းတော်နဲ့ပတ်သက်ရင်အစာမကျေဘူးမကောင်းပြောတဲ့လူရှိနေပြီမတိုးမွားဘူးလူငယ်တွေအဲ့တုန်းကဘယ်နှယောက်ရှိကြ80 80အဲ့ရနေပြီ200လောက်တိုးပွားလာဒါပဲအလွန်ဆုံးဒါပဲဒါပေမဲ့အဲ့တော့ပဲသူတို့ကကျင်းနေကြသေးတယ်အဲ့ချိန်တုန်းကကျွန်တော်လည်းကျင်တဲ့ဟောဘာကြောင့်လဲကျွန်တော်လူငယ် service လို့လုံးဝ100ကျော်ပဲရှိခဲ့ဘူးတာအများဆုံးအခုဆရာဟင်ဒူချစ်ဦးဆောင်တာလူ100ကျော်ဆိုကျွန်တော်ပြောတာပေါ့ကျွန်တော်ထက်နဆလေးဒါတိုးပွားခြင်းပဲဒါအောင်မြင်ခြင်းပဲအဲ့မကျွန်တော်တော်တော်လေးကျင်နေခဲ့ကြတယ်အချိန်လေးတိုင်းတာတစ်ခုတော့လပိုင်းလောက်ပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပဲကျွန်တော်မျောလင့်မထားတဲ့ပြဿနာတွေဘလို့မှဖြစ်လာမယ်မထင်ဘူးဆိုတော့ပြဿနာတွေအားလုံးကအသင်းတော်မှာစပြီးတော့ပေါ်လာတယ်ဝင်ကျွန်တော်ဖျားနိုးစော်တယ်ကျေဝန်းတော့ရက်ကိုသွားပါဆိုတော့ကြွက်လေးတွေလိုပဲဆိုတော့ကျွက်လေးလေးတွေပဲအဲ့ဒီအခန်းထဲမှာကျွန်တော်တို့အရင်တော့အရန်ကျေပါတယ်ဆိုတော့အဲ့ဒီ350 400လောက်ဆက်တဲ့အခန်းထဲမှာအကြီးကျယ်ပြဿနာတက်နေကြတယ်ကြည့်အခုကျွန်တော်တို့ဒီခန်းထဲကိုရောက်လာပြန်ပြီဂျေဇုတော့ကြောင့်ခုံတိုင်းတော့မပြေသေးဘူးပြေတော့ပြေလာပြီခုံတိုင်းတော့မပြေသေးဘူးဟာဒါဆိုရင်ဆရာစိတ်လို့ရှားဆရာပဲဘာလို့ဆက်ဖြစ်မှာလဲနောက်တနေ့ပြောင်းအောင်မလားဒီနေရာရောက်တော့မှအခုမှတနှစ်ပဲရှိသေးတယ်ဖခင်ရှိခိုးရအားရပါရဆရာဘလို့ဖြစ်တာတော့ကျွန်တော်အခုမှဒီနေရာလေးမှာစပြီးတုံးမယ်ရှိကြသေးတယ်ဘယ်သွားအောင်မှာတော့တော့ကျွန်တော်တို့ကအမှန်တိုင်းပြောရင်မသွားချင်ဘူးမသွားတဲ့အကြောင်းရင်းတစ်ခုကပါလဲဆိုပင်ပန်းလို့ဒီခမ်းမနဲ့ရင်ကျွန်တော်မှတော်တော်ပင်ပန်းနေပြီပွင့်လင်းပြောရစိတ်လဲပင်ပန်းနေလူလဲပင်ပန်းနေဟာဒီခမ်းမပြင်ဆင်ရတဲ့အကုန်အသေးစိတ်အဲကွန်အဆဒီကနေ့မှာ sound system တွေအဆနော် sound proof တွေအဆဒီကနေ့ဒီဆေးတုတ်တာကအဆ
တန်ရှင်းရေလောက်တာဆိုအိမ်သာကိစ္စအာရှုပ်ချက်ခံတာမျိုးစုံပဲမျိုးစုံပဲမျိုးစုံပဲအဲ့ကြားမှာဒီမှာရှိတဲ့အတင်းတော်အတင်းသူတင်သားရင်းနဲ့ဆိုင်နဲ့ management နေနော်ပါစတာရခဲတွေမလွတ်သွားဖို့ဟောနှုတ်ကပတ်တော်ကိုတခါနဲ့အမြဲတမ်းကျွေးမွေးတာဒါတွေကလည်းရှိတယ်ဆိုတော့ကျွန်တော်ကဒီနေရာကနေနောက်ထပ်ဒါထက်ပိုချယ်တဲ့နေရာတစ်ခုကိုခြေလန်းလန်းမိုးဆိုတဲ့နေရာကမစင်စားဘူးတော့မဟုတ်ဘူးစင်စားမယ်ဒါပေမဲ့နောက်ထပ်နှစ်အနည်းငယ်ကြာမှအဲ့ဒါကျွန်တော်စင်စားတာအမေဖယားကကျွန်တော်ကိုအဲ့လောက်ထိအချိန်မပေးဘူး Are you ready? မမတော့မပြောရသေးဘူးမောကုန်ပြီလားမသိဘူးဆရာရဲ့အခုမှအမောလေးဖြေဖို့ရှိသေးဘုရားကကျွန်တော်ကိုအကြီးအကျယ်နိုးစော်တယ်လွန်ခဲ့တဲ့နှစ်လသုံးလတည်းဘုရားကနိုးစော်ဒီနှစ်တည်းမှာအထူးသဖြင့်ဒီနှစ် April နောက်ပိုင်းမှာနိုးစော်တယ်အဲ့အချိန်ကြောင့်ပြောရမယ်ဆို April နောက်ပိုင်းကျမှအသင်းတော်ကအခုလိုမျိုး service 3ချိန်နဲ့လူတွေကဒီလိုမျိုးအပေါ်အောက်တခါလဲ service 3နော်ဒီလိုမျိုးလှုပ်ဆောင်နိုင်တယ်တခါ the arrow season မှာဆိုလူ900 600ဒီလိုမျိုးရှိလာတယ်ဆိုတော့လူငယ်တွေလူ900 600လူငယ်အများကြီးရှိတယ်ဟာ hallelujah ပေါ့အစအိုးမရှိခဲ့တဲ့ရတဲ့နှစ်ဆသုံးဆရှိတယ်ဆိုတော့ hallelujah ပေါ့ဟာကျွန်တော်အရန်ဝမ်းမြောက်တယ်ဘုရားခြေစတော်ကိုချီးမွမ်းတယ်ဒါပေမဲ့ဒီနေ့အေဘရန်နောက်ပိုင်းမှာပဲကားတဲ့တောက်လျှောက်ဘုရားရှင်ကနိုးစော်လိုက်ကျွန်တော်မေ့ထားလိုက်ဘုရားပြန်နိုးစော်လိုက်တတိပေးလိုက်နဲ့တော့ခေါ်ဘုရားရှင်ဘာလုပ်အောင်ပါလဲဘုရားရှင်ကဘာလဲဆိုတော့နေရာသစ်တွေကိုပြင်ဆင်ပါနေရာသစ်တွေကိုပြင်ဆင်ပါ။တော့ပြီးခဲ့တဲ့ဘက်မှာပဲကျွန်တော်ဆရာအင်ရီချစ်ကိုကျွန်တော်ပြောတယ်။မင်းတို့ The Aero လူငယ် Ministry ဟာလူငယ်တွေကို Entertain လုပ်တဲ့ Ministry မဟုတ်ဘူး။လူငယ်တွေကိုပျော်သွားအောင်ဘုရားကျောင်းမှာပျော်လာအောင်တော့ဘုရားကိုချစ်တဲ့ယုံလောက်ပဲသင်ပေးတဲ့ Ministry မဟုတ်ဘူး။ဒီ The Aero Ministry ဟာအသင်းတော်တွေတည်ထောင်မဲ့ Ministry ဖြစ်တယ်။ Hallelujah.Church planning လုပ်မဲ့ ministry ဖြစ်တယ်သူနဲ့ကျွန်တော်ကောင်းကောင်းစကားမပြောရသေးဘူးအခုမှသူ့ကိုကျွန်တော်ပြောနေတာသူမေးလာမယ့်မိကုံးတစ်ခုရှိတယ်မယ်ကျွန်တော်သိတယ်အဲ့ဒါပါဆိုဆရာပဲတော့လေအခုလာမယ့်နှစ်မှာ The Aero Ministry ကရန်ကုန်မြို့ရဲ့နေရာအနှံ့မှာအသင်းတော်တွေတည်ထောင်တဲ့နေရာတွေကိုလှုပ်ရလိမ့်မယ် hallelujah amen amen are you readyအော်ဒါတော့ဆရာဟင်ရီချစ်ကိုပြောတာငါတို့နဲ့မဆိုင်ဘူးလို့ခမ်းမာတွေကလူတွေစဉ်းစားနေတယ်ဆိုရင်သင်တို့ရန်ကုန်မြို့ရဲ့ဘယ်နေရာကလာလဲတော့ကျွန်တော်မသိဘူးဒါပေမဲ့ဘုရားရှင်ကျွန်တော်ကိုနိုးဆိုရရန်ကုန်မြို့ရဲ့နေရာအနှံ့မှာအသင်းတော်တွေတည်ထောင်ဖို့ဘုရားနိုးဆော်တယ်အကြောင်း10နှစ်တာကာလဘုရားပို့ဆောင်နေဆရာကြီးနောက်ထပ်10နှစ်တာကာလဘာလုပ်ရမလဲလို့ပြောရင်နောက်ထပ်သစီတီအသင်းတော်မြောက်များစွာရန်ကုန်မြို့တွေမကပါမြန်မာပြည်ရဲ့မြို့တွေရွာတွေအနှံ့မှာပေါ်လာဖို့ရဘုရားပြင်ဆင်နေတယ်အာမင်Hallelujah. November လမှာ the CD အသင်းတော်နဲ့ကျမ်းစာကြောင့်လာရှုံမြို့မှာပေါ်လာလိမ့်မယ် Hallelujah. November လထဲမှာပဲ Oh အသင်းတော်နဲ့ကျမ်းစာကြောင့်ဟာပြည်မြို့မှာပေါ်လာလိမ့်မယ် Hallelujah. Hallelujah. Oh ဒီ November လထဲမှာပဲ Oh အသင်းတော်နဲ့ကျမ်းစာကြောင့်ဟာမြေကြီးနားမှာအစာပြုနိုင်ဖို့ဆုတောင်းကြပါဖြစ်နိုင်တော့ကျွန်တော်ကအေးစစနေနေတာပေါ့ကျွန်တော်ကိုလည်းအရန်ကြီးအထင်မှားကြနေအောင်ဆရာရဲ့ဖြည်းဖြည်းလှုပ်ပါအခုမှအမောလေးဖြေကာစားရှိတော့เนาะအခုမှစပြီးဝိညာဉ်ခွန်အားလေးယူတော့ဆရာကလှုပ်ပြီးဘယ်ရီများခေါ်သွားအောင်မလဲဘာရီများခိုင်းစေအောင်မလဲနေရာချအောင်မလဲလို့မေးကျွန်တော်လည်းမသိဘူးဖြစ်နိုင်ကျွန်တော်လည်းနည်းနည်းအားယူခြင်းနဲ့အဲ့မဲ့ကျွန်တော်ကသာရဲ့ရင်ချက်မှာဖခင်ကမရက်ဘူးဗျာအဲ့တော့အဲ့ဖခင်ကကျွန်တော်ကိုပြောနေရကမင်းကတဲ့အခုလူတွေနဲ့တောင်မှမင်းကဒီလောက်မောနေရဆိုမြင်းနေနဲ့ပြိုင်ဘယ်လိုလုပ်မလဲလူနဲ့အပြေးပြိုင်တာတောင်မှမောနေရဆိုရင်မြင်းနေနဲ့ပြိုင်ပြေးရမယ်ဆိုမင်းဘယ်လိုလုပ်မလဲမောနေလို့မရဘူးဒီလောက်လေးနဲ့မောနေလို့မရဘူးဟယ်လို The city is in all ဒီလောက်လေးနဲ့ကျန်တဲ့နေလို့မရဘူးအာမင်ဒီလောက်လေးနဲ့ကျန်တဲ့နေလို့မရဘူးတကယ်တော့ကျွန်တော်လည်းဘာမှ create လုပ်တာမဟုတ်ဘူးဒါပေမဲ့ဘုရားရှင်သူ့လူတွေကိုလွတ်လွတ်ပေးတယ်ဒါနဲ့တပတ်တော့အန်တီတယောက်ကဒီနေရာကိုရောက်လာတယ်မျိုးသမီးတယောက်ကဆရာတဲ့
me myo a me myo naw phit goun mi kha me myo le sa raw ma tin na dukkha be nit chi na ma sia lo a tin naw sa me lo pyo de sia ri sia chon tama tadin saka cha de a sia lo niya ya bi la de chon naw pyo de niya sha ni dou me lo chon nga wo niya sha ni de a ne a india ba pyo de so lo tama ma mye de kwe shi de sia lo a tin naw twe hlu me de အဲ့နဲ့ပြီးခဲ့လာကျွန်တော်တို့မြေကြီးနားကိုတက်သွားပြီအဲ့လှူတဲ့မြေကိုသွားပြီးကောင်းကြီးပေးဆူတောင်းကြတယ်ဟာလေလုယာကျွန်တော်ဘာမှမလုပ်ပါဘူးဘုရားကသူ့လူတွေကိုလှုပ်ပေးပြီးတော့လှုပ်ခိုင်းနေတာဖြစ်တယ်အဲ့တော့မြေကွက်ရပြီဆိုမြေကွက်ကြီးဒီတိုင်းကြီးနေလို့မရဘူးလေလုယာတော့မယ်လေအဲ့မြေကွက်ကြီးဒီတိုင်းထားလို့မရဘူးလုယာတော့မယ်မလုံမဆိုးလို့ဘုရားကအေးစေးရန်ကုန်မှာနေမှာဆိုးလို့ဘုရားကယော့မြေကွက်သောသောကကျန်းစာတွေဟာလို့ပဲတမန်တော်ရဲ့ခြေရင်းမှာလာပုံထားတာသောတိယအတွက်မဟုတ်ဘူးဖြစ်နေတယ်အသင်းတော်အတွက်ဖြစ်နေတယ်ကျွန်တော်ကြတော့မြေခွက်လာမပေးဘူးလာပေးတဲ့မြေခွက်ကအလုတ်လုံးမဲ့မြေခွက်ဖြစ်နေတယ်ဆိုအဲ့မြေခွက်ကိုကြည့်တော့ငါမနာရတော့ဘူးဆိုတော့ကောင်းကောင်းသဘောပေါက်သွားတယ်ဟာတကယ်ကိုကြီးမားတဲ့မြေခွက်ပါဒီခမ်းမလောက်အေးစစေးဒီခမ်းမဆောက်လို့ရတဲ့မြေခွက်မျိုးပါဘုရားရှင်ကောင်းကြီးပေးတယ်ဘုရားရှင်လမ်းပြတယ်ဘုရားရှင်လမ်းဖွင့်တယ်ဟာလေလုယာအာမင်အဲ့ဒါကိုအလုံးမလုံးမှာဆိုလို့အဲ့ဒီအန်တီကမြေခွက်တယ်မကောက်စာပြုတ်နိုင်ဖို့တဲ့ယောအလူငွေပါထပ်ပေးလိုက်သေးတယ်မလုံးမှာဆိုလို့ညကောင်မမတော်ကျွန်တော်တို့အသက်တာအတွက်ဘလောက်ပဲကျယ်ဝန်းတယ်လို့ထင်နေပါစေဖခင်သခင်အတွက်တော့ထိုအရဟံကျင်းမြောင်းတော်ရဖြစ်တယ်။ဖခင်သခင်ကကျွန်တော်တို့ကိုသူ့ကဲ့သို့ကျယ်ဝန်းတော်သူဖြစ်စေခြင်းတယ်။တင်းရသက်တာဘလောက်ထိချဲ့ထားလဲတော့ကျွန်တော်မသိဘူးကျွန်တော်လည်းတော်တော်လေးတော့ချဲ့ထားပါတယ်မြန်မာပြည်အတွက်ဧဝံဂေလိအတွက်အဲ့ဒီချဲ့တဲ့နှလုံးသားနဲ့ပဲမြန်မာပြည်ကိုပြန်ရောက်လာတာပါ။အဲ့ဒီချဲ့တဲ့နှလုံးသားနဲ့ပဲဒီနေ့အမှုဆောင်နေတာပါ။ဒါပေမဲ့ကျွန်တော်ချဲ့တဲ့လောက်ကတော့ဖခင်သခင်တွေကတော့ကျင်းသေးတယ်။ပြင်းသေးတယ်။အဲ့လိုဖြစ်နေတယ်ကျင်းသေးတယ်ငါသားကျင်းသေးတယ်နေသေးတယ်မလုံလောက်သေးဘူး There is more Hallelujah There is more တာယုချင်ဝန်တော်ရကိုဘုရားကပို့ဆောင်အောင်မှာဖြစ်တယ်အာမင်ညီကောင်မောင်နှမတို့ Hallelujah ကျွန်တော်ကဒီနေ့ခမ်းမအချက်ဝန်တွေကိုကျွန်တော်ပြောနေတာမဟုတ်ဘူးဘုရားရှင်လှုပ်ဆောင်ခြင်းကအတိုင်းစားမယ်ဖြစ်တယ်အာမင်သင်ဟာဘုရားနောက်ကိုလိုက်ပြီးဆိုရင်တာယုချင်ဝန်ခြင်းတွေကိုသွားကိုသွားရမယ်အာမင်ကျွန်တော်လာရှုံးမြို့ကိုသွားတယ်အဲ့လာရှုံးမျိုးကိုအဲ့ဒီခမ်းမကိုပိုင်နေအန်တီယာဘာပြောလဲဆိုတော့ကျမကလည်းဒီခမ်းမကိုစောက်ထားတာတနေ့ကျရင်ဒီလိုပုံစံလုပ်လို့ရအောင်ဘယ်လိုပုံစံလဲဆိုတော့ the city အသင်းတော်လိုမျိုးလာပြီးတော့အစပြုလို့ရအောင်ကျမစောက်ထားတာအဲ့အဲ့နဲ့စာရုပ်ချုပ်တာပေါ့ကျွန်တော်တို့လည်းအော်ဟုတ်ပြီကျေးဇူးတင်တဲ့အန်တီဒီစီဒီခမ်းမကျွန်တော်တို့သုံးမယ်လာရှုံးမျိုးမှာလေဒီခမ်းမကျွန်တော်တို့သုံးမယ်လှုပ်ဆောင်မယ်စာချုပ်ချုပ်ပြီးတော့သူ့ကိုဆယ်ရန်ပေးလိုက်တာအဲ့ဆယ်ရန်ကိုကျွန်တော်လက်ထဲပြန်ထည့်ပေးတယ်အသင်းတော်စဖို့ရန်အတွက်အသုံးပြုပေးပါ Wow ဘာလို့ချုပ်ပြီးတော့အေးစေးနေမှာဆိုလို့ဘုရားတခါတည်းပတ်စံမှာထည့်ပေးလိုက်တယ်အစာပြုဖို့တယ်ဟာအောင်းစရာတွေဘုရားလမ်းဖွင့်ခြင်းတွေကအဲ့လိုဖြစ်တယ်ကျွန်တော်လိုက်ရှာဖွေနေရလဲမဟုတ်ဘူးဟောကျွန်တော်လိုက်အတင်းစူးစမ်းနေရမို့ဘုရားကနိုးစော်ခြင်းနဲ့ဟာတခါတောင်ကူမြို့မှာအသင်းတော်စားလဲအဲ့ဒီပုံစံပဲကျွန်တော်ကအဲ့နားမှာအဲ့တော့ဆိုဖာလေးရှိတယ်ဒီခန်းမရဲ့အပြင်ဘက်မှာအဲ့ဆိုဖာမှာကျွန်တော်ဒီဆိုဖာအနက်လေးပေါ်မှာကျွန်တော်ထိုင်ပြီးတော့ကျွန်တော်လည်းခေါင်းနဲ့ကိုက်နေလို့ထင်တယ်เนาะကျွန်တော်နောက်ကနေဆရာတယောက်ကကျွန်တော်ကိုလာပြီးတော့ keyboard လာတီးပေးနေတာပေါ့အာနှိပ်ပေးနေတဲ့အချိန်မှာအဲ့မှာလူငယ်တယောက်ဝင်လာတယ်အဲ့လူငယ်လေးကတောင်ကကျွန်တော်တို့အသင်းတော်မှာပါတဲ့လူဖြစ်တယ်ဓာခီလို့ခေါ်တယ်။အိုးဓာခီကိုသူ့လည်းမြင်တယ်ဆရာအာတောင်ကတယောက်ပဲဓာခီဓာခီနေကောင်းလားနေကောင်းတယ်အဖေတို့နေကောင်းလားနေကောင်းတယ်အေးမင်းတို့လုပ်နေတဲ့အဲ့ရုပ်ရှင်ရုံလုပ်ငန်းရောဘယ်လိုလဲရုပ်ရှင်ရုံဘယ်တော့ပြန်ဖွင့်မှာလဲဆရာရုပ်ရှင်ကတော့မဖွင့်သေးဘူးအဲ့နဲ့ကျွန်တော်ပါစကဘာထွက်လဲဆိုအေးအဲ့ဒီရုပ်ရှင်ရုံအားလားအရင်တို့အသိန်းတော်စားရအောင်အဲ့ဒီဇကြောနှိမ့်တဲ့အထဲကနေထွက်သွားတာဒီဝဲချက်ရှိရှိလဲလားတိုင်းမီတင်လောက်ရအောင်တို့အသိန်းတော်စားမယ်အဲ့ဒါလည်းမဟုတ်ဘူးအဲ့ဒီဇကြောနှိမ့်ပေးတဲ့အချိန်ကနေနှုတ်ဆက်ရင်ကနေပြီးတော့အေးအဲ့ဒီမင်းတို့ရဲ့ရုပ်ရှင်ရုံရုပ်ရှင်ရုံကအားလားအရင်ငါတို့အသိန်းတော်စားရအောင်လေလို့အမှန်တိုင်းပြောရမယ်ပုပ်ပွင့်လင်းပြောမစို့နောက်လိုက်တာနောက်လိုက်တာအဲ့ဒါကိုသူကသူ့ဖေစီဖုံးဆက်တော့သူ့ဖေကအဲ့ဒီအတွက်ပဲကျွန်တော်ကစောင့်နေတာလာခဲ့ပါဆရာ
အဲ့ဒါနဲ့အခု the city တောင်ကိုမှာဆ iam မဆုစန်းနာမယ်သွားတရားဟောနေရတယ်အာကျွန်တော်စီစဉ်တာမဟုတ်ဘူးဘုရားကအကျယ်ဝန်းကျင်တဲ့ကိုခေါ်သွားတာအဲ့ဒါကိုအလိုက်တတိမလိုက်ဘူးဆိုရင်အဲ့ဒီကျယ်ဝန်းသောအချက်တွေကိုခေါ်နေတဲ့အချိန်မှာယုံကြည်ခြင်းနဲ့မလိုက်ဘူးဆိုရင်ဒီကျွန်တော်တို့ဆော့ဆော့ကဖတ်သွားတဲ့ကျမ်းစာလိုပဲဘုရားသခင်ကကျွန်တော်တို့ကိုစေလွတ်မဲ့နိလန်တစ်ခုတော့ပြင်ဆင်လိမ့်မယ်။ဘာကြောင့်လို့အသင်းတော်ကိုညှင်းဆဲခြင်းဆိုတဲ့အရာရောက်မလာအောင်ကျွန်တော်တို့အလိုက်တသိလောက်ရမယ့်အရာကတော့ဘုရားသခင်ခေါ်ခြင်းတဲ့ကိုအစင်မြဲယုံကြည်ခြင်းခြေလမ်းလှမ်းပြီးလိုက်နေဖို့ဖြစ်တယ်။ hallelujah there is more there is more hallelujah ဘယ်လိုပြောမင်းအတွက်အများကြီးရှိသေးတယ်ပြောပါဦး။အဲကြောင့်ရန်ကုန်ကိုချစ်ပြီးတော့ဖတ်တွင်နေတော့အမှုတော်ဆောင်များ The city အသင်းတော်ဒီမြောက်ဩကလာဒီခမ်းမထဲမှာပဲလာပြီးဖျားရှိခိုးခြင်းနေတော့သူများတောတွေရွာတွေကိုသွားပြီးအမှုဆောင်ဖို့ကိုလည်းပြင်ဆင်ကြပါလို့နှိုးဆော်ပါရစေဖျားမနှိုးဆော်ခင်ဆရာဆိုးတရားနှိုးဆော်ပါရစေအဲကြောင့်ဖျားနှိုးဆော်ရင်ပို့ရှုပ်ကုန်မှာဆိုလို့ယေရုရှလင်မြို့မှာရှိတဲ့အသင်းတော်ကိုဖျားနှိုးဆော်တဲ့နီလန်ကတော့တော်တော်ဆိုးတယ်ပြင်းစွာတော့ညင်းစဲကြုံခံတဲ့ခါမှာအကုန်ထွက်ပြေးကြတာတမန်တော်တွေပဲကြံခဲ့တယ်တရားဟောမဲ့လူလည်းမရှိတော့ဘူးဆူတောင်းပေးမဲ့လူလည်းမရှိတော့ဘူးအကုန်ပြေးကြတာအမေအဲ့ဒီသူတို့ရောက်တဲ့နေရာတိုင်းမှာဘာဖြစ်လဲဆိုဧဝံဂေလိသတင်းစကားကိုဟောရင်းအားဖြင့်တပါးမျိုးသားတွေဒီမြေကြီးဆွန်းတိုင်းအောင်ဒီနေ့မြန်မာပြည်သည့်တိုင်းအောင်ဟာလေလုယာဧဝံဂေလိသတင်းစကားရောက်လာတာဖြစ်တယ်အာမင်အာမင်ဟူးဘာမှတော့မဟောရသေးဘူးတနားကြီးရောက်သွားပြီရှိက intro နည်းနည်းများသွားလို့ထင်တယ်။ကျမ်းစာတွေကိုကြည့်လိုက်တဲ့အခါမှာအာဗြဟံနဲ့လောတာကိုတွေ့ရလိမ့်မယ်။အာဗြဟံနဲ့လောတာဟာအရန်ချစ်ကြတဲ့သူတွေဖြစ်တယ်။အဲ့ဒါကိုသိချင်းကပ္ပဝုကျမ်းခန်းကြီး7ကိုပြန်ဖတ်။ဘာကြောင့်ချစ်လဲဆိုတော့အထူးသဖြင့်ဘယ်သူကချစ်တာလဲဆိုတော့အာဗြဟံကအရန်ချစ်တာ။သူ့လျက်ဆုံးသွားပြီ။သူမခေါ်လာလို့မရတော့ဘူး။အဲ့ဒီကမိဘမဲ့ဖြစ်တယ်။ဖျားရအလိုနဲ့လည်းကန့်ညီတယ်မိဘမဲ့ကိုကြည့်စုပြုစုတာသူရဲ့တူလေးကိုသူခေါ်လာတာအဖေမရှိတော့ဘူးဒါတော့မသူကတခါသူ့ကိုတောင်းဝန်ယူတာဖြစ်တနာချင်းနဲ့ချစ်ချင်းနဲ့သူကခေါ်လာခဲ့တာအရန်အဆင်ပြေတယ်အဲဘယ်ချိန်မှာပြဿနာတက်လဲတိုးပွားတဲ့ချိန်မှာပြဿနာတက်တာဘေးကလူကိုပြောပါအောင်တိုးပွားရင်ပြဿနာတက်တယ်တဲ့ကပောက်ကြံခန်းကြီး73ငယ်ငါးကနေ7မှာအဲ့ဒီအဖြစ်ပြလေးရှိတယ်အာဗြဟံနဲ့အတူလိုက်လာတော့လောတသည်လည်းတိုးနွားများနဲ့တဲအများရှိသဖြင့်ထိုလ်လူနှုတ်တို့သည်အတူနေခြင်းကမြေမဆန့်နိုင်ကျွန်တော်ဒီရောက်ဖတ်တဲ့အခါမှာမြေမဆန့်နိုင်လို့ဖတ်ပြီးမှတကယ်ကျွန်တော်အဲ့နေရာကိုရောက်ဖူးတဲ့အတွက်ကြောင့်မလို့အိန္ဒိယဖြစ်ပြောမယ်ဆိုရင်တော့မြေကအကျယ်ကြီးပဲဗျအဲ့ကျွန်တော်ကလူကြီးအဲ့လောက်များကြီးရှိသေးတာမဟုတ်ဘူးသူတို့ရဲ့ကြွယ်ဝခြင်းကလည်းဘလောက်များမှလဲနော်တိုးအကောင်ကြီးဘလောက်များမှလဲနွားအကောင်ကြီးဘလောက်များမှမဟုတ်လို့လဲမြေကအကျယ်ကြီးပါအဲ့တိုင်းပြည်မှာအဲ့မဲ့သူပြောချင်တဲ့အရာကစကြက်ပေါ့ဒီတိတ်ဆန်နေစားမဲ့စကြက်ကနဲလာတာဒါကိုပြောချင်တာဥစ္စာများလို့ပြောချင်ပါဥစ္စာများလို့၍ဒီထဲမှာဥစ္စာမများချင်တဲ့လူဘယ်နှယောက်ရှိလဲတယောက်မှမရှိဘူးလက်မထောင်နဲ့သိတယ်တယောက်မှမရှိဘူးအကုန်လုံးကဥစ္စာများချင်တဲ့သူတွေကြီးပဲဖခင်ကလည်းအချီးချက်ကောင်းကြီးပေးတယ်ဘာကြောင့်လဲခရီးတော်ရှိတော့အဲ့မဲ့ပြဿနာကဘာလဲဆိုအဲ့ဒီဥစ္စာကြွယ်ဝခြင်းကပဲအဲ့ဒီတိုးပွားခြင်းကပဲပြဿနာဖြစ်လာတယ်ဥစ္စာများလို့၍သူတို့သည်တရားထဲမနေနိုင်ကြအာဗြဟံဤအပြည့်နွားချောင်းသားလောတဤနွားချောင်းသားတို့သည်လည်းခိုက်ရန်ပြုကြ၏ထိုအခါခါနန်အမျိုးသားဖေရစီအမျိုးသားတို့သည်ထိုပြည်၌နေကြသည်အပြန်ကလည်းငါတို့သည်ညီကိုချင်းဖြစ်လက်အာဗြဟံဟာသူ့ရဲ့တူကိုဘယ်လောက်ထိချစ်လဲဆိုရင်သူကညီအကိုလိုပေါင်းဖော်တာဖြစ်တယ်တူတယောက်လိုမနှိပ်စက်ဘူးတူတယောက်လိုတခါအနိုင်မချစ်ဘူးတူတယောက်ငါထက်ငယ်တယ်ဆိုပြီးအနိုင်မယူဘူးမျိုးကိုရွေးခိုင်းတာတော့မှသူ့တူကိုအရင်ရွေးခိုင်းတာပြောတဲ့စကားကိုနားထောင်ကြည့်ပါငါတို့ကညီကိုတွေဖြစ်တယ်ငါတို့ဒီညီကိုချင်းဖြစ်လက်ငါနှင့်တင်၌၎င်းငါနွားចောင်းသားတို့နှင့်တင့်နွားចောင်းသားတို့သည်ခိုက်ရန်မရှိပါစေနှင့်ဆိုအာဗြဟံရဲ့အသက်တာထဲမှာအတူယူစရာကောင်းတယ်ကျွန်တော်သင်ငန်းစာယူစရာကောင်းတဲ့အချက်လေးအဲ့ဒီအချက်ဖြစ်တယ်အာဗြဟံကဥစ္စာတိုးပွားတဲ့အရာတွေဘာမှပြဿနာမရှိဘူးမြေမဆန့်တာလည်းဘာမှပြဿနာမရှိဘူးပြဿနာကဘာလဲဆိုတော့လောတာနဲ့ပြဿနာဖြစ်မှာကိုသူမလိုလားဘူးအဲ့တော့သူအလျှော့ပေးဖို့သူဆုံးဖြတ်တယ်ဒီကောင်မောင်မတို့ကျွန်တော်တခုပြောပြချင်တယ်။တင်းရအသက်တာထဲမှာတင်းရမိသားစုထဲမှာတင်းရလုပ်ငန်းထဲမှာကတောက်ကစားတွေဖြစ်လာပြီ
မညီညွတ်မှုတွေဖြစ်လာပြီးပြဿနာတွေကြုံလာရပြီဆိုရင်ဘေးအတ္တမှာကောင်းကြီးခံစားလို့ဖြစ်နိုင်တယ်တိုးပွားလာလို့ဖြစ်နိုင်တယ်အခြေအနေတွေကောင်းလို့လည်းဖြစ်လာနိုင်တယ်အာမင်ဒါပေမဲ့အဲ့လိုမျိုးဖြစ်လာရင်တဲ့အာဗြဟံရဲ့နီလန်ကဘာလဲဆိုတော့အနံ့ယူတဲ့နီလန်မဟုတ်ဘူးအလျှော့ပေးတဲ့နီလန်ဖြစ်တယ်အလျှော့ပေးတဲ့နီလန်ဖြစ်တယ်ဘာကြောင့်လဲဆိုတော့ကောင်းကြီးမင်္ဂလာကိုပေးပိုင်တော်သူဟာဖျားဖြစ်တယ်ဆိုတော့အာဗြဟံသိတဲ့အတွက်ကြောင့်မလို့သူကဘလောက်ပဲအနံ့ယူပါစေဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာဟာလူတွေသိင်းယူတာထက်ပိုများမယ်ဆိုတော့သူကောင်းကောင်းသိပြီးသားဖြစ်တယ်ဒါကြောင့်သူကဘာပြောလဲဆိုတော့မြေတစ်ပြင်လုံးသည်တင့်ရှိမှရှိသည်မဟုတ်လောငါနှစ်ခွာ၍နေပါလော့တင်းသည်လက်ဝဲဘက်သို့သွားလျင်ငါသည်လက်ရဘက်သို့သွားမည်တင်းသည်လက်ရဘက်သို့သွားလျင်ငါသည်လက်ဝဲဘက်သို့သွားမည်ဟုဆိုလျက်ဆို၏ကျွန်တော်သားအာဗြဟံနေရာမှာဆိုရင်ကျွန်တော်ကအရင်ဆုံးဦးအောင်နေရာဦးမှာပဲဘာကြောင့်လဲဒီမှာအများကြီးပဲသိုးတွေနွားတယ်သူတို့ subject ဆိုတာကအကန့်အသတ်ရှိတယ်လေဆိုတော့အဲ့ဒီနေရာမှာလောတာကဦးစွာရေးရတဲ့အတွက်ကြောင့်မလို့သူကအကောင်းဆုံးနေရာကိုယူတယ်ဘယ်နေရာယူလဲဆိုတော့ယော်ဒန်မြစ်ဝမ်းလွင်ပြင်ကိုယူလိုက်တယ်အဲ့တော့ဣသရေလတိုင်းပြည်ကိုရောက်တဲ့အခါမှာကျွန်တော်သိရတဲ့အရာတစ်ခုကဘာလဲဆိုတော့ကျွန်တော်မြင်ခဲ့ရတဲ့အရာတစ်ခုကဣသရေလတိုင်းပြည်မှာတနေရာတွေပဲစိမ့်လန်းဆိုပြေမှုအပြည့်ရှိတယ်အဲ့ဒါဘာလဲဆိုတော့ယော်ဒန်မြစ်ဝမ်းလွင်ပြင်ဖြစ်တယ်အောက်ဆီဂျင်အများဆုံးဖြစ်တယ်အောက်ဆီဂျင်ပမာဏပြောရမယ်ဆိုရင်အကောင်းဆုံးအခြေအနေမှာရှိတယ်ကဘာပေါ်မှာအနိုင်ဆုံးသောခြိုင်ဝန်းလွင်ပြင်ဖြစ်တယ်။မြင့်ဝန်းလွင်ပြင်ဖြစ်တယ်။ပြီးရအဆုံးသက်မှာဘာရှိလဲဆိုတော့အခုဆိုရင်တော့ပင်လယ်တွေရှိတာပေါ့နော်။ဆိုအင်ဗြဟံမနေစရာကောင်းတဲ့နေရာတစ်ခုဖြစ်တယ်။အဲ့ချိန်တုန်းကတော့နော်အဲ့ဒီနော်ပင်လယ်တွေရှိလားမရှိလားကျွန်တော်မသိဘူးစားတွေအင်ဗြဟံမငယ်နေကျွန်တော်သွားတဲ့ခါမှာအဲ့ဒီကန်တဲ့ဟိုနော်ကျွန်တော်လည်းမယုံဘူးဒါပေမဲ့ဝင်ပြီးတော့ကျွန်တော်ရေကူးလိုက်တဲ့ခါကျတော့ဘောလုံးလေးပေါ့စားတက်ကအရန်များတော့မြုပ်မသွားဘူး။မြဝန်းလွင်ပြင်စိမ့်လန်းဆိုပြတဲ့အရက်ကဘာပေါ်မှာအကောင်းဆုံးအရက်လို့ပြောလို့ရတဲ့နေရာနော်တန်းစကားရပြောမဆိုခတိတော်ထားရခန္ဓာပြည်ထဲမှာမှအကောင်းဆုံးအနေကျင်ဆုံးနေရာကိုဘသူရွေးလဲဆိုတော့လောတာကရွေးတယ်ဒါပေမဲ့သူကဘယ်နေရာမှာပို့ပြီးတော့နေရာချလဲဆိုတော့မြို့ကြီးဖြစ်တဲ့တောတုံမြို့နားမှာပြောင်းပြီးတော့နေရာချတယ်ကျွန်တော်ရအသက်တာတွေမှာတစ်ခါတလေမှာရွေးချယ်ရမယ်လမ်းဆုံးတစ်ခုကိုရောက်လာရင်ကျွန်တော်အားပေးခြင်းနဲ့လူအမြင်နဲ့ကောင်းသောအရာတွေကိုသွားမယွေးနဲ့လူအမြင်နဲ့အနိုင်ရမယ်ဆိုရင်နီလန်းနေနဲ့သွားမယွေးနဲ့အာဗြံကအဲ့ဒီလိုလောတာကရွေးတဲ့အရာကိုဟာကွာမင်းကလည်းကွာအဲ့လိုတော့မလုံနဲ့လေကွာငါမင်းဦးလေးလေကွာငါ့ကိုလည်းနည်းနည်းထက်စင်စားအောင်လေကွာလို့လုံးဝမပြောဘူးကောင်းကြီးပေးပြီးလွတ်လိုက်တယ်သွားခိုင်းလိုက်တယ်ဒီနေရာဖြစ်ပြောမယ်ဆိုရင်အဲ့ဒီနေရာဘယ်တော့တောင်နေစရာကောင်းလဲဆိုရင်သမရဖျားကြီးဥယျင်တော်ကဲ့သို့ဖြစ်တယ်။အေဂုတုပြည်ဖြစ်အေဂုတုဆိုအဲ့ချိန်ကလည်းအတိုးတက်ဆုံးနဲ့အကျွဲဝါဆုံးတိုင်းပြည်ဖြစ်တယ်။အေဂုတုပြည်ကဲ့သို့၎င်းဖြစ်ဒီကိုလောတာမျှော်ကြည့်ပြီးမြင်လျင်ယော်ဒန်ချိုင်းတစ်လျှောက်လုံးကိုရွေးချယ်၍အရှိတို့ပြောင်းသွားသည်ဖြင့်အချင်းချင်းတူဦးနှင့်တကူကွဲပြားကြ၏။အာပြန်သည်ခါနန်ပြည်၌နေလေ၏။လောတာမူကားမြစ်ပတ်ဝန်းကျင်မြို့တို့တွင်နေ၍တောတုံမြို့နားမှတဲကိုဆောက်လေ၏။အငယ်၁၄ကနေဆက်ခွန်ဆက်ဖက်ခြင်းနဲ့လောတာသည်အာပြန်နှင့်ခွာ၍သွားပြီးမှသမရဖျားသည်အာပြန်ကိုခေါ်၍တင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျောကြည့်လော့တင်မြင်သောမြေတစ်ပြင်လုံးကိုတင်နှင့်တင်ဤအမျိုးအနွယ်အားငါသည်ကာလအစဉ်မြဲပြေးမည်တင်ဤအမျိုးအနွယ်ကိုမြေမှောက်ကဲ့သို့ငါများပြားစေမည်တို့ဖြစ်၍လူသည်မြေမှောက်ကိုရွေတဲ့ရေတွက်နိုင်ရင်တင်ဤအမျိုးအနွယ်ကိုရေတွက်နိုင်ကြလိမ့်မည်တင်ထား၍မြေကိုအလျားဖြင့်၎င်းအနံအားဖြင့်၎င်းရှောက်သွားလော့တင်အားငါပေးမည်ဟုမိန်တော်မူ၏ဟာလေလုယာအဲ့တော့ဖျားပေးတဲ့ကောင်းကြီးဖြစ်တဲ့ရေတွက်လို့မရဘူးမနေ့ကလည်းကျွန်တော်ပြောတယ်ယောဘဝတ္ထုထဲမှာပါတဲ့ကျမ်းစာမိမိအိမ်မှာဒူးစရိုက်ကိုပယ်ရှားလင်းရွှေကိုမြေမှောက်ကဲ့သို့၎င်းအော်ဖီဒါရွှေကိုမြင့်၌ရှိသောကြောက်စရစ်ကဲ့သို့၎င်းတို့ထားရလိမ့်မည်အထိပ္ပယ်ကပါလဲရေတွက်လို့မရတဲ့ကောင်းကြီးကိုပြောနေတာရွှေကိုမြေမှောက်ကဲ့သို့မြေမှောက်ကဘယ်သူရေတွက်နိုင်လို့လဲမြင့်မှာရှိတဲ့ကြောက်စရစ်ခဲတွေကိုဘယ်သူရေတွက်နိုင်လို့လဲရေတွက်ခြင်းမြေကြီးနားကိုသွားဘုရားကိုသွားရေတွက်တော့အိမ်မှာသွားတဲ့ခါကျဘာတွေ့ရလဲဆိုအိမ်နေမှာရှိတဲ့ခြံစည်းရိုးတွေကိုဘာနဲ့ကလဲဆိုတော့မြင့်မှာရှိတဲ့ကြောက်စရစ်ခဲတွေနဲ့ကားတာတူကြကြပဲတန်ကုန်မှာဆိုတော့တော်တော်ဈေးကြီးမှကိစ္စမျိုးဖြစ်တယ်အဲ့လောက်ထိများပြားတာကြောက်စရစ်ခဲဆိုတာအတိတ်ဘက်ကဘာလဲရေတွက်လို့မရနိုင်နဲ့ကောင်းကြီးမင်္ဂလာမင်းကိုငါပေးမယ်အဲ့ဒါဘယ်သူပဲပေးနိုင်လဲဘုရားရှင်တပါးပဲပေးနိုင်တယ်ဟာလေလုယာကြောက်အာဗြဟံသူဆုံးရှုံးရတဲ့နေရာတွေကိုမကြည့်ဘူးဘုရားသခင်သူ့ကိုပေးမယ်ဆိုတဲ့အဲ့ဒီခရီးတော်ထားရခါနန်ပြည်တဲကအကောင်းဆုံးနေရာပေါ်မှာလဲသူ့ဘဝကိုရပ်မတည်ထားဘူးမိခိုမထားဘူး
ဒေသနာတော်မှာနော်ခါနန်ပြည်ရဲ့အကောင်းဆုံးသောနေရာဖြစ်တယ်။ဘုရားသခင်ရဲ့ဥယျာဉ်ကဲ့သို့ဖြစ်တယ်။အတိုးတက်ဆုံးသောတိုင်းနိုင်ငံအေဂုတုကဲ့သို့ဖြစ်တယ်။ဆိုတဲ့အဲ့ဒီယော်ဒန်မြစ်ဝမ်းလွင်ပြင်အပေါ်မှာအာဗြဟံဟာသူ့ရဲ့အသက်တာကိုအခြေမချထားဘူး။ဘုရားသခင်သွားပါလို့ပြောတဲ့နေရာကို तू သွားတယ်။ तू မျှော်ကြည့်တယ်။မင်းပြင်တဲ့ပြောင်းငါကောင်းကြီးပေးမယ်။အာဗြဟံကကောင်းငင်ကိုမျှော်ကြည့်ပြီးတော့ကျယ်တွေကိုကြည့်တဲ့အခါမှာရေတွက်လို့မရဘူး။ဘုရားကဘာပြောလဲမင်းရဲ့အမျိုးနွယ်ဟာအဲ့ဒီလိုဖြစ်လဲမယ်ဟာလေလုယာဘုရားရှင်ကရေတွက်လို့မရတဲ့ကောင်းကြီးပင်လာကိုပေးခြင်းနဲ့ဘုရားဖြစ်တယ်။တာရွတ်ချေဝင်တော့ရက်ကိုအစဉ်ပို့ဆောင်ခြင်းတော့ဘုရားဖြစ်တယ်ဟာလေလုယာဒါကြောင့်လို့ဘုရားသခင်ကမင်းမြင်တဲ့အတိုင်းပေးမယ်လို့ဘုရားကပြောတဲ့အခါမှာအာဗြဟံကိုဘုရားသခင်ကနှလုံးသားကိုချဲ့နေတာဖြစ်တယ်။ချေဝင်တော့သူတယောက်ဖြစ်ဖို့ရန်ဘုရားပြင်နေတာဖြစ်တယ်။ဘုရားကောင်းကြီးပေးခြင်းနဲ့ဒါပေမဲ့ကျယ်ဝန်းတော်သူမဟုတ်ဘူးဆိုရင်လောတာလိုမျိုးပဲအချိန်တစ်ခုရောက်လာတဲ့အခါမှာအဲ့ဒီကျယ်ဝန်းခြင်းအတွက်ရှေ့ကိုဆက်နိုင်ဖို့ရန်အတွက်ရွေးသင့်တဲ့ຢာတွေကိုသူရွေးသွားလိမ့်မယ်။သို့တော်လည်းပဲကျယ်ဝန်းတော်သူဖြစ်လာတဲ့အခါမှာကျယ်ဝန်းတော်သူဖြစ်လာတဲ့အခါမှာဘုရားရှင်သူ့ကိုပေးတဲ့ဂတိစကားတွေသူအသက်ရှင်စဉ်ကာလမှာမရခဲ့ပေမဲ့အာဗြဟံကမျှော်လင့်ခြင်းနဲ့ပဲတည်သွားတယ်။ကျမ်းစာအဲ့လိုမှတ်တမ်းတင်ထားတယ်။အာဗြဟံသူ့ကိုပေးတဲ့ဂတိစကားတွေကိုသူမျက်စိနဲ့မြင်မသွားရဘူးနော်။မင်းရဲ့အမျိုးနွယ်ဟာမြေမုံကဲ့သို့ကောင်းကင်ကျယ်ကဲ့သို့ရေတွက်လို့မရအောင်များပြားလိမ့်မယ်။ရေတွက်တိုင်တဲ့လူရှင်ရေတွက်ပါစေ။ဖခင်အဲ့လောက်ထိကောင်းကြီးပေးတယ်။မင်းရဲ့အမျိုးနွယ်ငါကောင်းကြီးပေးမယ်။မင်းကိုငါကောင်းစားစေမယ်။ဘယ်ထဲမှာပဲတည်သွားတယ်။ခန္ဓာရမှာတည်သွားတာ။အဲ့ဒီဂတိစကားတွေကိုရပေမဲ့ခန္ဓာရမှာတည်သွားတာ။ဒါပေမဲ့ကျမ်းစာကဘာမှတ်တမ်းတင်ထားလဲ။ဟေပြဲဩဝါဒစာထဲမှာယုံကြည်ခြင်းသူရဲ့ကောင်းတယောက်အနေနဲ့ဘုရားခင်တိဆောင်မယ်မြို့ကိုမျောလင့်ပြီးတော့မှပဲသူရအသက်တာကိုကုန်ဆုံးသွားတယ်ဟာလေလုယာဟာလေလုယာဟေးကျယ်ဝန်းတော်လူတယောက်ဖြစ်လာပြီဆိုရင်ဟိုဟာရမှဒီဟာရမှမဟုတ်တော့အာမင်ဘုရားခင်ဘာကိုလှုပ်စေချင်တယ်ဘယ်ကိုခေါ်သွားတယ်ဘာကိုပေးမလဲဆိုတော့သိပြီးသားဖြစ်တော့ကြောင်မလို့သူ့ကသူဘာတွေပဲဖြစ်နေနေတုံလုံးချင်းမရှိဘူးစိုးရင်ချင်းမရှိဘူးငါရှုံသွားပြီဆိုဘယ်တော့မှမစင်စားဘူးငါရှုံသွားပြီတော့ဘယ်တော့မှမစင်စားဘူးအဲ့တော့ဒီတဲ့လုပ်ငန်းခွင်ထဲမှာစုံတယောက်ကတင့်ကိုအနိုင်ချင်းနေပါလိမ့်စေ။တင့်ကိုအနိုင်ထက်ပြုတ်ပြီးတော့ခေါင်းပုံဖြတ်တဲ့ຢာတွေကိုလှုပ်နေပါလိမ့်စေ။ကျွန်တော်ပြောပြမယ်။ခွင့်ပေးလိုက်ပါ။ဘုရားသခင်လှုပ်လိမ့်မယ်။လောတာကနောက်ဆုံးမှပျက်စီးရမှာမဟုတ်ဘူးလား။နောက်ဆုံးချိန်ထိဘုရားသခင်အခွင့်အရေးပေးသေးတယ်။ဒါပေမဲ့နောက်ဆုံးမရဘူး။သူနေတဲ့နေရာမှားသွားတဲ့ကြောင့်သူရွေးချယ်ရရမှားသွားတဲ့ကြောင့်သူရဲ့မျိုးရိုးကိုလည်းသူဆုံးရှုံးရတယ်။အမင်္ဂလာနဲ့ဆိုင်သောမျိုးရိုးဖြစ်သွားတယ်။ဣသရေလလူမျိုးတွေကိုဆန့်ကျင်သောပုံကံသောမျိုးရိုးဖြစ်သွားတယ်။ချိန်ချင်းနဲ့ဆိုင်တဲ့မျိုးရိုးဖြစ်သွားတယ်။ဘယ်ကနေစတာလဲ။ဒီနှလုံးသားကဒီမြင်တဲ့အရာတွေကမကျေဝန်းတဲ့အခါမှာကိုကောင်းဖို့ကိုအစဉ်ပြေဖို့ကိုကိုချီးရှုပြုဆုတဲ့ဦးလေးအာဗြဟံတို့လည်းမစင်စားတော့ဘူး။ဘုရားကောင်းကြီးသူ့ဘုံမှာရှိရသော်သိပေမဲ့လည်းအာဗြဟံနဲ့ခွာဖို့ဆုံးဖြတ်လိုက်တဲ့အခါမှာသူ့ရဲ့အသက်တာဟာနောက်ဆုံးမှဆုံးရှုံးခြင်းထဲမှာပဲလမ်းဆုံးသွားတယ်။ဒီကောင်မောင်တို့လောတာကောင်းကြီးခံစားတာအာဗြဟံကြောင့်ဖြစ်တယ်။ဘုရားခင်ကောင်းကြီးပေးတော်သူနဲ့ခွဲခွာလိုက်တဲ့အခါမှာလောတာဟာဘလောက်ပဲကြွယ်ဝချမ်းသာပါစေသူ့ရဲ့မျိုးရိုးစင်စဲဟာချိန်ချင်းနဲ့ဆိုင်သွားတယ်။ကျယ်ဝန်းသောနှလုံးသားအရန်ရည်ကြည့်တယ်။အာမင်။အာမင်။ฮาเลลูยาကိုယ့်နှလုံးသားကိုယ်လက်ခဏတင်ပြကိုယ့်ရဲ့ပြင်ပပုံခဏလေးလက်တင်ပြခဏလေးကျွန်တော်နောက်ကလိုက်ဝန်ခံပါငါဟာကျဲဝန်တော်သူဖြစ်တယ်ကျင်းမြောင်ရရက်ထဲကနေဘုရားကိုငါခေါ်တဲ့ခါမှာကျဲဝန်တော်ရက်ထဲကိုငါကိုပို့ဆောင်တယ်ထပ်ပြောပါငါဟာကျဲဝန်တော်သူဖြစ်တယ်ဘုရားသခင်အကျွန်ုပ်ရဲ့တဲရကိုကျဲစေပါဘုရားသခင်အကျွန်ုပ်ဒီဘေးဥပါနောက်ရှက်နေကင်းလွတ်ပါမိကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကွယ်ကာဆောင်မတော်မူပါအာမင်ဒီဆုတောင်းချက်ဟာယာဘဲရဲ့ဆုတောင်းချက်ဖြစ်တယ်ဒါဆိုရင်ကျုပ်ပထမဆောင်ခန်းကြီးလေးငယ်910မှာအရှိပိုင်းမှာသူ့အကြောင်းမတွေ့ရအောင်နောက်ပိုင်းမှာလည်းသူ့အကြောင်းမတွေ့ရတော့ဘူးလူတယောက်အကြောင်းကိုကြောက်တွေ့ရတယ်သူ့နာမည်ကယာဘဲလို့ခေါ်တယ်သူအဆွေမျိုး၌ယာဘက်သည်ထူဆန်းသောသူဖြစ်သူအမိကငါသည်ပြင်းစွာသောဝေနာကိုခံ၍ဤသားကိုမြင်ရပြီဆိုလျက်ယာဘက်အမိဖြင့်မှဲ့ဤသူရဲ့နာမည်ကိုကကောင်းခြင်းနဲ့မလာဘူးဒုက္ခဆင်းရဲနဲ့လာတယ်သို့တော်လည်းပဲယာဘက်ရဲ့ဆုတောင်းခြင်းအင်ပဒမထူကြတယ်သူကဘလို့ဆုတောင်းလဲဆိုတော့ယာဘက်ကလည်းကိုတော်သည်အစ်တို့ကိုအစဉ်ကောင်းကြီးပေး၍အစ်တို့နေရာကိုကျယ်ဝန်းစေတော်မူပါအကျွန်ုပ်ဒီဘေးဥပန်နောက်ရှင်နေကင်းလို့ပါမိကြောင်းလက်တော်ဒီအကျွန်ုပ်ဘက်၌နေ၍ကွဲကာဆောင်မတော်မူပါဟုဣသရေလအမျိုးကြီးဖျားခင်အားဆုတောင်းတက်၍အတူဖက်ရအောင်တောင်းသောဆုကိုဗ
ဘုရားသခင်ဘေးသနာတော်မူဟာလေလုယာဟူကိုတောင်းတဲ့ဆုကိုဘုရားသခင်ပေးတယ်ဆိုတဲ့အရာကိုချမ်းသာမှာဖတ်ရတာတော့အရသာရှိတာတော့မရှိဘူးဂျာဘက်ကဘယ်သူမှန်းလဲကျွန်တော်တို့မသိဘူးဖော်လဲဖော်ပြမထားဘူးဒါပေမဲ့ तू ဟာထူချားလို့လို့ဖြစ်တဲ့မွေးလာတဲ့ခါမှာအခြေအနေမကောင်းဘူးသူ့အမေနာမည်ပေးတာတော့မအရန်ပင်ပန်းလုံးလို့ယာဘက်လို့ပေးလိုက်တယ်ဒါပေမဲ့သူ့ရဲ့ဆုတောင်းချက်ကဘာလဲဆိုတော့အကျွန်ုပ်နေရာကိုကျေဝန်းစေပါနောက်တစ်ချိန်တော့ပြန်ပြီးဆုတောင်းရအောင်ကိုယ့်ရဲ့အသက်တာပေါ်ကိုယ့်ရဲ့ယဉ်ပတ်ပေါ်မှာလက်တင်ထားပါအောင်ဘုရားသခင်အကျွန်ုပ်ဤတရားကိုကျေဝန်းစေပါဘုရားသခင်အကျွန်ုပ်ကိုကျေဝန်းတော်သူဖြစ်ပို့ဆောင်ပါဘုရားသခင်အကျွန်ုပ်ဤအိမ်ကိုကျေဝန်းစေပါဘုရားသခင်အကျွန်ုပ်ဤစီးပွားရေးလုပ်ငန်းကိုကျေဝန်းစေပါဘုရားသခင်အကျွန်ုပ်ဤစည်းစိမ်ဥစ္စာကိုကျေဝန်းစေပါဘုရားသခင်အကျွန်ုပ်ဤအမှုဆောင်ခြင်းကိုကျေဝန်းစေပါဘုရားသခင်အကျွန်ုပ်၏နှလုံးသားကိုကိုယ်တော်နဲ့တူစေပါဟာလေလုယာအာမင်ရှိရနေရခဏလေးမတည့်ရရအောင် Come on Oh shakara baba baba shiriyara mama mama ဆာလံခန်းကြီးဆက်ရှိငယ်ဆက်ခွန်စကောကျွန်တော်ဖတ်ခြင်းနဲ့သေချာနားထောင်ပေးပါငါကိုမုံသောသူတည်းဟူသောငါပြန်၍မနိုင်နိုင်အောင်ခွန်အားကြီးသောယံသူတို့လက်မှငါကိုကယ်လွတ်တော်မူ၏ The city then one can ya on dino go bado dino go bado အရန်ရေးကြည့်ကျွန်တော်တိုင်းနိုင်ငံတွေဝန်ခံရအောင်ကျွန်တော်တို့အသင်းတော်အနာဂတ်တွေဝန်ခံရအောင်ကျွန်တော်ရင်ဆိုင်နေရတဲ့ယံသူဟာမမြင်ရတဲ့နတ်ဆိုးမောင်မိုက်တကိုစာတန်နဲ့အပေါင်းပါတွေဖြစ်တယ်ဆိုတော့နားလဲဆွေးခြင်းနဲ့ငါကိုမုံသောသူတည်းဟူသောအထူးတကားဖတ်ရအောင်ငါပြန်၍မနိုင်နိုင်အောင်ခွန်အားကြီးသောယံသူတို့လက်မှငါကိုကယ်လွတ်တော်မူ၏ဘေးဥပါရောက်သောကာလ၌သူတို့သည်စီတားတော်လဲထာဝရဘုရားသည်ငါမိခိုရာဖြစ်၍ငါကိုကျယ်ဝန်းရာရတ်သောပို့ဆောင်တော်မူ၏ငါကိုနှစ်သက်သောကြောင့်ကယ်လွတ်တော်မူ၏ငါဖြောင့်မတ်ခြင်းရှိသည့်လျောက်သာဝရဘုရားသည်အချိုးကိုပေး၍ငါလက်ဆင်ကြခြင်း၏အချိုးကိုစင်တော်မူ၏နောက်ဆုံးတစ်ပိုက်အတူတူဖတ်ရအောင်အကြောင်းမူကားငါသည်သာဝရဘုရား၏လမ်းတော်သို့အစဉ်လိုက်၍ငါ၏ဘုရားသခင်ထံမှပြင့်မာ၍မတော်ဟာလေလုယာအာမင်ဘုရားသခင်ဒီသင်တော်ကိုကျယ်ဝန်းသောရာကိုပို့ဆောင်အောင်မယ်ဟာလေလုယာလွန်ခဲ့တဲ့ဆယ်နှစ်ကပြုတ်ခဲ့တဲ့အမှုတွေတာ၍ကြီးတော်မှုစိတ်၍မကုံနိုင်အောင်များသောအမှုကိုဘုရားလုပ်အောင်မှာဖြစ်တယ်။တိုင်းနိုင်ငံမျိုးရွာအသီးသီးမှာအင်းဝင်လိတရားကိုဟောပြီးတော့အသင်းတော်တွေကိုတည်ထောင်ပြီးတော့ကျမ်းစာကျောင်းတွေမှာလူမြောက်များစွာကိုပြုစုပြောထောင်ပြီးတော့ဟာလေလုယာလက်ကျင်ပြီးတော့ပြန်လည်ပြီးတော့အင်းဝင်ကလေးသတင်းစကားတွေဆေလွတ်တော်အသင်းတော်ဖြစ်လာမယ်။မြန်မာပြည်မှာပဲမဟုတ်ဘူးနိုင်ငံခြားချားမှာလည်းအသင်းတော်တွေတည်ထောင်ရသောအခွင့်ကိုဘုရားပေးလိမ့်မယ်။တိုင်းနိုင်ငံအသီးသီးမှာအင်္ဂလိပ်သတင်းစကားဒီအသင်းတော်အပြင်ပြန့်နှံ့မယ်ဟာလေလုယာဒီအသင်းတော်မှာပါဝင်သောသူတစ်စုံတစ်ယောက်ကစုံတစ်ယောက်သောအခြားသောသူတစ်ယောက်ပေါ်မှာလက်တင်ဆူတောင်းတဲ့အခါမှာထိုသူဟာချမ်းမာခြင်းကိုရလိမ့်မယ်သင်လန်းနဲ့ထီသောယာတွေဟာတိုးပွားခြင်းဖြစ်လိမ့်မယ်မင်္ဂလာဖြစ်လိမ့်မယ်လူချင်းကိုပေးသောလက်ဖြစ်လာလိမ့်မယ်အာမင်ဟာလေလုယာကျွန်တော်ရဲ့လက်များကိုမြောက်ပင်းလေးကောင်းခြင်းမင်္ဂလာတောင်းခံရအောင်ဟာလေလုယာဝန်ခံပါအောင်ကျွန်တော်နောက်ကငါရဲ့လက်အပြင်ထီသောယာခတ်သိမ်းမင်္ဂလာရှိမယ်တိုးပွားမယ်ချမ်းမာမယ်ကောင်းစားမယ်ငါဟာမင်္ဂလာရှိတော်သူဖြစ်တယ်ငါဟာကျယ်ဝန်းတော်သူဖြစ်တယ်ငါဟာဘုရားဘုန်းထင်ရှားတော်သူဖြစ်တယ်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းလုံးစုံငါအသက်တာကနေထင်ရှားနေပြီငါဟာကျယ်ဝန်းတော်သူဖြစ်တယ်ဘုရားသခင်ဟာငါကိုအစဉ်ကောင်းကြီးပေးနေပြီငါရဲ့မိသားစုဟာကောင်းကြီးစင်ခံစားတော်မိသားစုဖြစ်တယ်။ဟာလေလုယာ။လက်ခုပ်တီးပြီးဘုရားကိုချီးမွမ်းပါအောင်။အဲ့တော့ကျွန်တော်ဒီ The Blessing ဆိုတဲ့သင်းလေးအားဖြင့်အတူတူကဝန်ခံခြင်းနဲ့ဆရာဒေးဗစ်ကြွားပါ။ဟာလေလုယာ။ကဲဒီသင်းလေးကိုကျွန်တော်အတူတူကဝန်ခံမယ်။ကျွန်တော်ဒီနေရာမှာစာသားလေးတစ်ခုပြောင်းဆိုခြင်းနဲ့အာမင်ဆိုတဲ့အရာလေးမတိုင်ခင်စာသားလေးပြပေးပါ။His favor.
May his favor be upon you. For me, Ali. He is for you. He is for you. You he is for you. Yeah, yeah, yeah. Hey, you say ni ali ma mi le tong so ya. Amen. Hallelujah. Amen. Now, your so ni ma mine so bi lo piao so ya, mine. Solo se ma bi le pya da na ma shi bu. Ko twa won khan ya. Kaung ji min la ko se lo ya. Amen. Di na le khana so ji ya. Ma so dai sia tin be me. His favor be upon you and a thousand generations. In my family, in my children, and their children, and their children. May his favor be upon me and a thousand generations. In my family, in my children, and their children, and their children. May his presence go before me and behind me and beside me, all around me and within me. He is with me, he is with me. May his presence go before me and behind me and beside me, all around me and within me. He is with me, he is with me. In the morning, in the evening, and my coming and my going, my rejoicing. He is for me, he is for me. In the morning, in the evening, in my coming and my going, in my weeping and rejoicing. He is for me, he is for me, he is for me. Yeah, he is for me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 .
Hallelujah. Thank you, Jesus. Allo le piago. Miao bin le piace in cima. Giorno gongi ming lago won can genia yang. Piacchin the city then over senator posa on it on Jesu go chimuan jabare. Groshan pia posa on genera Jesu temare papiagin. E deno ha groshan pia di saldo deno pide. Coroya deno pide. Coroadi deno ya ugon pide. E deno ya miba hale corobe pide. E deno go chill you at the stondo do hale corobe pide. Hallelujah, hallelujah. Coroya bringing pudo deno pide piagin. E deno mapa with don't be dazu winnie. A cheese omang is on the ocean with yeshuna mana county pide. Onlanga in not how you can you nejado. Away my she don't be dazu with the ocean with yeshuna mana county pide. Hallelujah. Oh, me dazu with the ocean. ชินัยอัตตธรรมตรุยะวินเจินติมงคลาရှိပါစေตรุยะถั่วเจินติมงคลาရှိပါစေตรุดีตรุยะไอ้งอวินะคามามงคลาโกเตซองโดตรุยะဖြစ်จาပါစေไอ้อภิญโกถั่วจักคามามงคลาโกเตซองโดตรุยะဖြစ်จาပါစေโอตรุยะมุ่งเนียเนียริโอตรุหินฉะเผ่ยเนียริอสาดาโกปิสินโดเนียริกะปูชันญินရှိပါစေอสาดาญะโกโตถาโดเนียริมาปูชันญินရှိပါစေ Hallelujah. Oh, throw low sound the Yamingla Shibase. Throw Lenna Tito Yarega Tobajin Shijabase. Throw Latin suit down all through the Jama Jabase. Nasori throw up in Tajabase. Only the Rinsga would test sound not a thing of Shibase. Hallelujah. Namabi and Nam, Yoya and Nama, a thing of when Yamasa would tea town yet over the thing of Shibase. A shame, oh, now winning of Piago, you know, Lakan Joso yet, the Gone Piwa the thing of Shibase. Hallelujah. Oh, thank you, Jesus. Dito Banchi and Beroma Majadwabu. Jay went out to Nyapikuro Posama. Nalona Te Amyakuro Cheba. Yabeko Kanji Bedro Kuro Kanji Beba. Hallelujah. The city didn't know Te Aukuro Cheba, Papi Alkin. Beuben Yubuna came away by me, Jankuro, let all the dear dinner of my own Moye, where Gajan Shiba say, Hallelujah. Oh, di dino aku roya dino pi dera aku rosi go enam hari papi agen. Aku rosa le usau ma, wujud no pi aku rosa le usau ma. Aku ros lampi apa aku ros tonte ma. Oh, aku ros dani di dino ye kongsang pi jang wong kan cinyare. Di dino ye ugang pi jang wong kan cinyare. Oh, di dino aku cewa atasondo toke de macin. Yesus Kristo imya to nama aku mibuye. Ada da cina I alung aku sekian enam yui. Aku ros tema suit down jawab I papi ya. Amin. Hallelujah. Sentir